အခန်းငါခုခင်ဝေတို့လာတာအဝေးကြီးရောက်လာပြီဘူတာတွေကြော်လာခဲ့ရတာမနှဲတော့ဘူးစောတော့ကကိုအိတ်နေသလားအမေကခင်ဝေကိုညယောက်ျားလာခေါ်လို့လိုက်သွားပြီးရင်အမေကိုမင်းနေမလို့ပြောတာအမှတ်ရတယ်အမေများပါလာရင်ဘလောက်ပြောစရာကောင်းမလဲနော်အမေတော့လွမ်းပြီးကြံရိတ်ခဲ့တာဒီနေ့ညတော့ငိုနေမှာပဲအမေကခင်ဝေနဲ့တခါမှခွဲဘူးတာမဟုတ်ဘူးဟိမန်မယ်နေတော့ကရွှေချင်းကကြီးကြီးစောလို့စီအလဲခေါ်သွားလို့လိုက်သွားတာတောင်ဟိုမဲနှညပဲအေးရသေးတယ်နောက်ကငိုပြီးလိုက်လာတော့တာပဲစောတော့ကသူ့အိတ်နေတော့အဖွားကိုအမှတ်ရလို့အဖွားဆိုတဲ့တခြင်းကိုပြန်ဆိုကြည့်နေတာရထားသည်အမောင်ဖြော့ဖြော့တဲ့ဝဲတစ်တော်ကြီးကိုအလဲမှခွဲဖြတ်ကျော်နေသည်တန်ခုံးတွေဤအပေါင်းမှတစ်တော်ကိုဖြတ်ကျော်လာသည်ညလီပြီများသည်ဒူဝိဝင်ရောက်လာသည်ကျွန်တော်သည်ဤရထားတန်ကုန်းထဲတွင်သူ့ပခုံးကလေးကိုဖြင်းညစ်ဆုပ်ကင်ထားနေသည်အိမ်အောင်ပစ္စည်းများတင်ထားသည့်ဤတန်ကုန်းတွဲထဲတွင်သူနှင့်ကျွန်တော်နှစ်ယောက်တည်းရှိနေရသောအခါနှစ်ယောက်သားအခြားသောကဘာတစ်ခုသို့သွားနေရသည်ဟုထင်မှတ်နေရသည်ထိုကဘာမှာပို၍ပျော်မွေ့ဖွယ်ရာကောင်းလိမ့်မည်သူမျက်နှာမှအပြုံးများမှာအမောင်တဝက်ထဲတွင်ပင်ရွှေမျိုးတောက်ပနေသည်ထင်သည်သူကမလင်းခင်အတင်းပင်ကိုရွှေလင်းဆိုသရှင်မြင်းကိုစီဝယ်လို့ပြင်းဟုအဖွားအိုတအိုဤအတန်တုံတုံမီးရိုက်မီးဝဲတန်ဖြင့်ဆိုခဲ့လေသည်ဒီအဖွားအိုကလေးကတော့မွေးပေးဖို့ကောင်းတော့တာပဲဟုကျွန်တော်သည်ရေ၍ပြောလိုက်၏မေးဆိုတာကိုလွမ်းမနေနဲ့တော့ဝေရဲ့အမေနဲ့တူတူနေခဲ့တာနှစ်ပေါင်းများစွာကြာပြီကိုနဲ့နေရတာဘာကြသေးလို့လဲဆိုတာကိုထက်ထွက်အောင်မှာပေါ့ကိုတို့တစ်တော်ဌာနကအပြောင်းရွှေ့ပါရှိလို့လေအမှုတန်းဆိုတာပြောင်းတော့ပြောင်းရွှေ့ရစမြဲပေါ့လေမိရထားဌာနကမှဒီကိတ်ကိုပြောင်းရွှေ့များတယ်အစောကကိုပြောခဲ့တဲ့သိန်းဆွေကြီးဆိုရင်တော့ကြပြောင်းခုပြောင်းမယ်ကိုလူကြီးကဘာပြောသလဲသိလားတို့ကတော့မိမနဲ့လာစားပါရင်အမြောက်ထဲထည့်ပစ်လို့ကြားရနေရမယ်အလုံးလုံးမှာပဲတဲ့တို့သိန်းဆွေကြီးစီဝင်လဲအောင်မယ်ကိုဝေလေးဘယ်လောက်လှလဲဆိုတာကိုဝင်ကြွားရအောင်မယ်မိကိုလွမ်းမနေနဲ့သူတို့မပါပဲတို့ကြီးဆိုတော့ဘလောက်လွတ်လပ်တယ်လဲဘလောက်ပျော်စရာကောင်းတယ်လဲပျော်ဘူးဘာပြုတ်လို့ကိုကခင်ဝေးကိုတားမှတ်မှန်မရမှတ်မှန်နဲ့ပေါင်းဖို့ယူလာခဲ့တာတော့ဟုတ်ချင်မဟုတ်မှာကိုမိဘကိုအတိပေးတောင်းရင်ယူတာလည်းမဟုတ်ဘူးခိုးယူတာတောင်မှမိဘကိုပြန်အပ်ကြော့ပြီးယူခဲ့တာမဟုတ်သေးဘူးခင်ဝေးကိုမယုံဘူးတော်ကြာသူမပေါင်းချင်တော့ရင်ခွင့်ဝေးကိုအပြစ်မရှိအပြစ်ရှာပြီးရိုက်နှက်လွတ်လိုက်မဲ့လူမျိုးမဟုတ်ဘူးလို့ဘသူကအာမခံနိုင်မလဲထိုအခါတွင်အမောင်ထဲ၌ကျွန်တော်သည်သူ့ပခုံးကိုကင်ထားသည့်လက်ဖြေလွှတ်လိုက်လေသည်ကျွန်တော်သည်တေးသေးတွေ့သူ့လက်ချောင်းကလေးများကိုအမောင်ထဲ၌ပင်စမ်းပြီးစုံနေနေသည်ဝိလက်ဖွားမှာအလုတ်ကျန်းလုတ်ခဲ့ရသဖြင့်ကျန်းတော်နေ၍ထိုကျန်းတော်နေမှုကပင်ဂယုဏတင်စပွဲဖြစ်နေပြန်သည်အဲ့ဒီလိုတော့မပြောနဲ့လေဝေချက်ချင်းထားပြောင်းလာရပြီးတော့ဘင်းကလည်းပြန်ပြေးသွားတာနဲ့ဆိုတော့ပြန်အပ်ဖို့စီစဉ်ချင်းတို့ဘာလို့ညာတို့ဘလို့လုပ်ပြီးစီစဉ်နိုင်တော့မလဲကို့အယူအဆကတော့အကျဉ်းသားမြတ်တာတရားလောက်ခိုင်မြဲတဲ့အာမခံမရှိနိုင်ပါဘူးကိုရဲ့တို့ကဘယ်တော့မှအကျဉ်းသားမြတ်တာတရားပျောက်ပြက်နိုင်ကြမှာမဟုတ်ပဲကံကောင်းလို့နော်ကိုလိုက်ခေါ်မိပြီလို့နှုတ်မို့ဆိုရင်ဝေးမပါလာပဲနဲ့ဒီအတွဲထဲမှာကိုတယောက်တည်းစီးလာခဲ့ရပြီးအဆွေးတွေရင်ဝယ်ပြလို့အဆွေးတွေရင်ထဲကအန်ချခမှန်ဖြစ်နေရရှာမှာကျွန်တော်ဒီယထာလှုပ်ရှားနေတမ်းများကိုကြော်လွန်သွားအောင်လွတ်လပ်စွာပျော်ရွှင်စွာရေလိုက်လေသည်သူသည်အမောင်ထဲတွင်ကလထိုင်ပေါ်မှနေ၍မျက်နှာကိုကျွန်တော်ရှိသို့တိုးကပ်လိုက်သည်သူမလာရင်လာမခေါ်ရင်ခင်ဝေးကျင်စဲတာနဲ့တခုခုဖြစ်တော့မှာတော့မသိဘူးလမ်းမယ်တခုခုဖြစ်ပြီးဒုက္ခရောက်မယ်လူကမင်းညကသူ့ကိုလိုက်၍ခေါ်ခဲ့သည်ကိုကျွန်တော်သည်အမတ်တရဖြစ်နေသည်ဖွဲပြခင်းထားသည့်စပားဆက်သို့သွားရာလမ်းချင်းကလေးသို့ရောက်သောအခါနဘေးနှစ်ဖက်တရက်ပင်များစားတွင်ခိုအောင်နေသောအမောင်တို့သည်လမ်းကလေးကိုပို၍မှောင်နေစေပြီးလမ်းကိုစမ်း၍နင်းနေရသည်ကျွန်တော်လက်ထဲတွင်ဝိတရေတစ်တာကလေးကိုလီးလံစွာဆွဲလာလျက်မိုးပမိုးဆန်များသည်မိုးကအင်ကြီးပေါ်တွင်တဖြောက်ဖြောက်ထိမှန်နေလျက်
ကိုခင်ထွန်းအိမ်ကိုအရေးတကြီးသွားရှာခဲ့တော့လေနှစ်ယောက်စလုံးမရှိအချိန်ကလည်းမရှိတော့၍တယောက်တည်းစွန့်စားထွက်လာခဲ့ရသည့်တိုင်အောင်ဝေးမိဘများနှင့်မျက်နှာချင်းမြည်တို့ဆိုင်ရမည်ကိုလည်းတွေးတော်၍မရသေးပေဝေးကိုကျွန်တော်သည်တရားဝင်ဇနီးမယားအဖြစ်တောင်းရမ်းယူခဲ့သေးသည်မဟုတ်တော့လေဝေသည်ကျွန်တော်ကိုကြိုနေမည်မျှော်လင့်နေမည်ဟု၍သာတစ်ဖက်ကဆွဲမှတ်ထားရသည်အမှောင်လန်းချင်းချင်းကလေးဤတစ်ဖက်အစွန်ထိပ်တွင်ကျွန်တော်သည်အချိန်ကြာညောင်းစွာရက်ပြီးတွေ့ဝေနေသည်ဝေးမိဘများနှင့်ရင်ဆိုင်ရမည်ကိုရင်မဆိုင်ရဲဝင်းတော့သလိုဖြစ်နေသည်လှည့်ပြန်သွားရလျင်လှည့်ပြန်သွားခြင်းစိတ်များပေါ်နေသည်လှည့်ပြန်သွားလျင်သူ့မျက်နှာကလေးကိုမြင်နိုင်တော့မည်သူ့အတန်ကလေးကိုကြားနိုင်တော့မည်မဟုတ်ဤဆုံးဖြတ်ချက်ကလေးသည်ဝေနှင့်ကျွန်တော်အားတကဘာစီချသွားစေလိမ့်မည်ဝေကိုတွေ့မည်သူကကျွန်တော်နှင့်ပြန်မလိုက်လို့ဟုဆုံးဖြတ်လျင်လဲသူ့တစ်တာကလေးနှင့်သူ့ပစ္စည်းကလေးများကိုပေးထားခဲ့မည်အဖြူနှင့်အမဲအမောင်နှင့်အလင်းတခုခုနှင့်တွေ့ဆုံရန်လာခဲ့ခြင်းသာဖြစ်သည်ကျွန်တော်ရှိ၌ချောင်းချင်းကလေးတားဆီးနေသည်ဤဘက်ကလက်ရာဘက်၌တဲတန်လျာတစ်ခုရှိလျက်ကျွန်တော်သည်လက်ရမ်းမဲ့တရားကလေးပေါ်မှကြော်ပြီးချောင်းဤတစ်ဖက်ကဆန်းဆက်ဝင်းကြီးစီမျောကြည့်နေသည်မိုးသည်ကျွန်တော်တရားထိပ်ရောက်သောအခါတွင်တိတ်သွားလေသည်ပြင်ဆယ်ပြားခန့်ဆက်ခင်းထားတော်လဲလက်ရမ်းမဲ့တရားကလေးမှာရင်းခါနီကအောက်ဖက်ချောင်းကလေးထဲတွင်ရေများငိမ့်သက်စွာစီးဆင်းနေသည်တစ်ဖက်ဆန်ဆက်ဝင်းထဲတွင်ဓမိတိုင်များမှအလင်းရောင်များလင်းနေလျက်စပားဆက်ခုံမောင်းတန်အလုသမားများဤစူတန်စကားပြောဆိုအော်ဟစ်နေတန်စပားတဲ့အလုသမားများဤဂရုချိုးရေတွက်နေတန်များသည်လက်ရမ်းမဲ့တရားကလေးထိပ်သို့ပြေးလွှားရောက်လာနေကြသည်ကျွန်တော်ရက်တက်နေရာတရားထိပ်ကလေးသို့ဆက်ဝင်းထဲမှနင်းရောင်များမင်ဝါးဝါပြေးလာနေသည်တရားနှင့်မနီးမဝေး၌အလုသမားများဤနှုံချလာသောတန်လျာကလေးများမှာအမောင်တူထဲတွင်အာကိုမဲ့လျက်ငြိမ်သက်နေသည်မိုးဘက်ဝင်လာပြီးဖြစ်၍ဆန်ဆက်ပိုင်ရှင်သည်အလုံးများကိုပြေးလွှားစီစဉ်နေသဖြင့်အလုသမားများဤလှုပ်ရှားမှုများမှာပြပန်းခန့်မြဖြစ်နေသည်ဓမီတိုင်အောက်မှစပားစေအလုသမားများအတန်းလိုက်အစီလိုက်ဖြတ်တန်းသွားနေကြသည်သူတို့သည်ထမင်းတူတူများဝစ်ထားကြ၍သူတို့၏ခြေသလုံးသားများမှတောင့်ခိုင်သောကြွက်သားမြောင်းများကိုမြင်နေရလေသည်ကျမ53ခေါင်တော့ဟိုလူကြီးဟုအလုသမားတယောက်၏ပြောလိုက်တန်နှင့်စူညံစွာအော်ဟစ်ရင်မော်လိုက်ကြတန်များသည်လေတရားထိပ်ဘက်သို့ရောက်လာနေသည်ရိုးရရမဖွာ32ခေါက်မနောက်ပါနဲ့အေးကြီး30အေးကြီး38ခေါက်ခင်နု32ခေါက်မတန်းညွန့်31ခေါက်မခွေအခေါက်40တိတိခင်ဝေ41ခေါက်နော်မငင်းကြနဲ့ခင်ဝေ41ခေါက်ကျွန်တော်သည်တရားထိပ်မှခက်သက်သွက်ဆင်းပြီးဓမီတိုင်အလင်းရောင်ရှိရာဘက်သို့သွားနေစဉ်ဝေကိုခိုးသည်ညာကနှင့်မချစိတ်လှုပ်ရှားနေသည်စပားရွက်သွားနေသည့်အမျိုးသမီးအစီအတန်းကြီးထဲတွင်ဝေကိုခဝေးမှမတဲမကွဲလှမ်းမြင်လိုက်ရလေသည်သူသည်စပားတောင်းကိုရထားလျက်အများနှင့်ရောနှောပြီးဆော့ဝမှဆက်အတွင်းသို့ဝင်ရောက်ပြောက်ကွယ်သွားသည်ကျွန်တော်လည်းဓမီတိုင်အောက်တွင်ဝင်ရက်လိုက်ပြီးကျွန်တော်မခင်ဝေနဲ့တွေ့ချင်လို့ပါမခင်ဝေအိမ်သားပါဟုအလုသမားတဦးကိုပြောလေသည်သူသည်ကျွန်တော်မျက်နှာကိုစိတ်ဆက်ဆက်ကြည့်သွားလျက်သူမျက်နှာ၌ပြုံးရိပ်တန်းသွားလေသည်ထို့နောက်ခဝေးဆော့ဝဘက်တွင်သူတို့၏တတော်တော်ရေပွဲဖွဲလိုက်တမ်းများသည်လဲဓမီတိုင်ဘက်သို့တဖန်ပြန်၍ပြေးလွှားလာလေသည်ဆော့ဝမှဝေသည်ရှေ့ဆုံးကခေါင်းဆောင်လျက်ခက်တွတ်လမ်းလျှောက်ထွက်လာသည်ထမိန်တူဝေး၍တောင်းကိုလက်တစ်ဖက်မှဆွဲပြီးပခုံးပေါ်၌လုံးချီအစုပ်တစ်ခုတင်လျက်သူခက်တွတ်လျှောက်လာနေပုံမှာအမြင်တစ်မျိုးခြားနာနေသည်ဓမီတိုင်အလင်းရောင်ပန်းနာနီးကပ်လာသောအခါသူမျက်နှာပေါ်မှမတိမတာအပြုံးရိပ်များလှမ်းမြင်တွေ့ရသည်ဝေသည်မိတိုင်အနာရောက်သောအခါကျွန်တော်ရှိရာဘက်သို့ခဏီးလျှောက်လာလျက်ခေါင်းကိုမတိမတာငုံလိုက်လေသည်ထိုခဏ၌ဖြူညံ့နေသောသူပါပြင်ပေါ်တွင်ရှက်စိတ်ဖြင့်ညီတွေးသွားပြီးခဏနေအောင်နော်ဒီတစ်ခေါက်တည်လိုက်ပြီးရင်ခောက်ရည်သွားပြီးလိုက်တော့မယ်ဟုတိုးပြောပြီးပြန်လှည့်လိုက်သည်
သူနှစ်ဖူးပေါ်၌ချွေးဥကလေးများစုနေသဖြင့်သူ့အသားရောင်မှာချွေးဖြင့်ပို၍လက်ဆက်နုဆိုပြီးချစ်စပွဲဖြစ်နေသည်သူစကားပြောသွားတန်မှာအတန်တုံတုံရင်ရင်ဖြစ်နေသည်သူသည်လူအုပ်ထဲရောနှောသွားပြီးစပားတဲ့လျက်ဆက်ဘက်သို့တစ်ခေါက်ပြန်လိုက်သွားပြီးမှတစ်ခေါက်ပြန်လာသည်အလုသမားများသည်ကျွန်ုပ်ကိုကြည့်ပြီးတယောက်ကဝေလာပါပြီကိုကိုဟုမကြာနိုးနာပြောလိုက်လျက်ဝိုင်း၍ရဲလိုက်ကြလေသည်ဝေသည်ဓမိတိုင်အောက်ဘက်ကျွန်တော်ရှေ့၌လာ၍ရက်လေသည်ကျွန်တော်သည်လည်းအလင်းရောင်မှုန်ပြပြအောက်တွင်သူ့မျက်နှာကလေးကိုငေး၍ကြည့်နေရင်ရင်ထဲတွင်ဂယုဏစေတသိက်တို့ဖြင့်တိတ်တိတ်ခါနေသည်တနာစပွဲဆက်တွင်အလုကျန်းသမားလေးမခင်ဝေပြမန်းစင်ရဲ့လွန်ရှာသည့်မိန်းကလေးမခင်ဝေအဆဆအရာရာအောက်တန်းနှုံနဲ့ရှာသည့်မခင်ဝေအစောကားခံလူထင်သေးခံလူရန်စားထဲမှဝေဤပင်မန်းစွာမောပန်းစွာအသက်ရှူရှိုက်တန်းကိုကြားနေရသည်ဓမိတိုင်အလင်းရောင်မိန်မိန်အောက်တွင်ဆေးရောင်ပြတ်နေပြီးအဖာအသေးများဖြင့်သူ့အင်ကြီးအစိမ်းရောင်မှာနွမ်းကျနေသည်မနေ့ပြန်ကိုပြောင်းရတော့မှမို့လို့ကိုလာခေါ်တာဝေဒီနေ့ပဲရုံးကအမိန့်ထက်ရတယ်ကိုခေထွန်းကြီးတို့မက်ရွှေတို့ကိုလည်းရှာမရတာနဲ့ကိုတော့မနေ့ကိုစိုးစားပြီးကြောက်အားနဲ့ရှင်းမျက်နှာနောက်ထားပြီးရောက်လာခဲ့တာပဲကျွန်တော်သည်ပျော်ရွှင်စွာခတ်တိုးတိုးရေလိုက်မိပြီးထိုအချိန်တွင်စိတ်ထဲ၌ပျော်ရွှင်ကြည်နူးနေမှုမှာမနိုင်မဖော်ပြနိုင်အောင်ရှိနေသည်မင်းဘာပြုလို့ဆက်ထဲဆင်းနေရတာလဲဒုက္ခပဲမင်းယောက်ျားဟာတစ်တော်ဘက်ကအငယ်တန်းတစ်တော်အုပ်ကလေးဆိုတာရောတီများမှသိရလားဝေရဲ့တောအုပ်ကလေးမိန်းမကစပားဆက်ထဲမယ်စပားတည်နေတယ်ဆိုတော့လူကြားလို့မှမကောင်းတော့ဘူးကိုကအပျော်မရယူထားတာကြနေတာပဲမင်းမသိငယ်ဘူးလားပြီးတော့ဝေးမနေနိုင်လို့ထွက်သွားခြင်းလဲသွားတာပေါ့လေသွားရင်လဲအဝတ်စားလေးပါလေးတော့ဝတ်စားသွားဖို့ကောင်းတာပေါ့အခုတော့ဖနက်မပါအင်ကြီးအဖာတရားနဲ့မင်းထွက်သွားတော့မိုးရွာနေတော့မဟုတ်လားလူဘလောက်အထင်သေးစရာကောင်းတယ်လဲဝေရဲ့လူတွေဟာအထင်သေးလာရင်စော်ကားလာတတ်ကြတယ်ကဲမင်းလိုက်ခဲ့မယ်မဟုတ်လားဝေသူသည်ခေါင်းကိုဖြည်းဖြည်းမောလိုက်လေသည်ညီမြန်းနေသည့်သူ့မျက်နှာထက်မှမိမိမိန်မိန်အပြုံးရိမ်များကိုတွေ့မြင်နေရသည်မေတို့သွားပြီးနှုတ်ဆက်အောင်မှာပေါ့ဟုသူကတူတူပြန်ပြောသည်ဖြစ်ပါမလားကိုတို့ကနှုံးနှစ်ဖက်မိဘဆောင်ရနဲ့တောင်းရမ်းထားတာလည်းမဟုတ်ဘူးပြီးတော့ခိုးပြေးပြီးတော့လည်းပြန်အောင်အဲ့ရသေးတာလည်းမဟုတ်ဘူးဒီအတိုင်းကိုမျက်နှာပြောင်တိုက်ပြီးလိုက်လာရင်စော်ကားသလိုကြနေတော့မှာပေါ့ကိုဘက်ကချိုးရင်းနေတော့ရင်လည်းမဆိုင်ဝင်ဘူးကိုအပြင်ဘက်ကစောင့်နေမယ်မင်းသွားပြီးနှုတ်ဆက်လာခဲ့လေကိစ္စမရှိပါဘူးအမေကိုခင်ဝေပြောထားပြီးသားပဲကိုအမေလည်းသူ့သမက်ကိုမြင်ဘူးတွေ့ဘူးချင်မှာပေါ့ကိုအမေလည်းမြင်ရင်ခင်မစိတ်ချပါပြောင်းသွားပြီးကမှဒီကိုတမင်တက်တက်လာတွေ့ဖို့ဆိုတာမလွယ်ဘူးမဟုတ်လားပြီးတော့ဦးလေးလည်းဆက်ထဲအလုပ်ဆင်းနေလို့အိမ်မဲမရှိဘူးတရားဟိုဘက်ကန်းကတန်းလျာဟိုမဲမီးအောင်လက်နေတဲ့အခန်းလေးထို့နောက်သူသည်စကားပြောရင်းတန်းလန်းမှကျွန်တော်လက်ထဲတွင်ကင်ထားသည့်တရေတစ်တာကိုမြင်တွေ့သွားလေသည်ရုတ်တရက်သူ့မျက်နှာမှိုင်းညိုသွားလျက်အပြုံးများလွင်ပြေးသွားကမျက်လုံးအိမ်ထဲ၌မျက်ရည်များရေဝိုင်းလာသည်ဒါကဘာလို့တာလဲဟုသူသည်ကျွန်တော်မျက်နှာကိုစိစိကြည့်ပြီးမေးလေသည်တစ်တာကဘာလို့ဖို့ယူလာတာလဲဩခင်ဝေးပစ္စည်းဆိုပြီးခင်ဝေးစီလာပို့တာနော်ကိုပြောင်းကနီလာနှုတ်ဆက်ရင်ခင်ဝေးကိုမြင်လို့အာနာပြီးတနာပြီးခေါ်တာမဟုတ်လားစက်ခုံမောင်းနေတဲ့အလုသမားများဤစုညံလှုပ်ရှားတန်းချောင်းငယ်ကလေးမှရေစီးတံများအောက်တွင်သူစကားပြောတံမှတိမ်ဝင်သွားနေသည်ကျွန်တော်လဲသူ့ရှိသို့ခြေတလန်းတိုးလိုက်သည်မဟုတ်ဘူးဝေမင်းအဲ့လိုကြီးမတွေးနဲ့ကိုကလည်းဝေကူကိုတိမ်မုံတိတ်နာကြီးသွားပြီလို့ထင်တာကိုဝေပြန်လာတော့မှမဟုတ်ဘူးလို့ထင်နေတာကိုမရအရာတော့ခေါ်မယ်ကိုတို့ရုံးမှာလက်မှတ်ထိုးထားတာရုံးကနေပြီးဖြည်းဖြည်းခေါ်မယ်လို့ကိုဆုံးဖြတ်ထားတယ်ဒါပေမဲ့ဝေကများလုံးလုံးခေါ်လို့မရအောင်ဇူညင်းနေမလားလို့ထင်လာတာနဲ့ဒါဖြစ်ပြန်တော့ခင်ဝေမလိုက်ချင်တော့ဘူးကဲသွားမှသာသွားစမ်းပါနောက်မှမချင်တတ်တာကိုပြောစမ်းပါဝေသည်ကျွန်တော်ကိုကြော်ပြီးတရားဘက်သို့တွတ်တွတ်လက်လက်လျှောက်သွားသည်
သူနှင့်ကျွန်တော်တရားအပေါ်လျှောက်သွားသောအခါစပားတဲ့အလုသမားများဤပြောင်းလောင်ရဲမောပျော်ရွှင်တန်သည်နောက်ဖက်တွင်ဝေးစွာကြံရည်ခဲ့သည်လက်ရမ်းမဲ့တရားကလေးပေါ်တွင်အမောင်ရိပ်ထိုးနေကအလင်းရောင်လက်လက်များသာရှိသည်ကျွန်တော်သူ့ကိုကြော်တက်သွားလျက်တရားအလဲတွင်သူ့လက်ကိုဖြက်ခနဲလှမ်းဆွဲလိုက်လျင်သူသည်ဟန်လို့၍ယုံနေသည်အသားချမ်းပြီးမာနေသည့်သူ့လက်ကလေးမှာကျွန်တော်လက်ထဲတွင်နင်းမြုပ်သွားလျက်သူ့လက်မှထွက်နေသည့်ချွေးစိမ်းများသည်ကျွန်တော်လက်ဆွန်ထင်းကုန်သည်ခဏရစမ်းမအောင်ဒေါသကြီးပဲဟုကျွန်တော်ရေမောပြောလိုက်တဲ့တွင်နှွေးထွေးရင်ခုန်တန်ပါနေသည်ရင်းထိုးနေသောတရားကလေး၏အလဲတွင်သူသည်ကျွန်တော်နှင့်ဘေးချင်းရှင်၍အသားချင်းထိကပ်နေလျက်သူ့အသက်ရှူတန်မှာလှိုင်မောတန်ပါနေ၏ထိုအချိန်တို့ကလေး၌ကျွန်တော်စိတ်နှလုံးထဲတွင်တန်တရာသည်ဆက်ဆုပ်ယွန်းရှာဖွေရာရီရီဝါဝါပြန်ပေါ်လာရာမှတဖြည်းဖြည်းထင်ရှားလိုက်လာနေသည်ခဏအတွင်းတွင်ကျွန်တော်မျက်နှာပေါ်မှအပြုံးများကျွန်တော်ရင်ထဲမှပြင်းထန်လှုပ်ရှားသောချစ်အားလွန်စိတ်များသည်ရောသွားပြန်သည်သူ့လက်ကိုဆုပ်ကိုင်ထားသောကျွန်တော်လက်များမှာအာရင်ကုန်ခန်းစွာဖြင့်တဖြည်းဖြည်းတစတစပြေရော့လိုက်လာနေသည်ဝိပါပြင်ထက်တွင်ဒူးထသည့်တနခါရနံ့သည်ကျွန်တော်ကိုတိုးဝေးနေသည်သူ့လက်ချောင်းသေးသေးတွေ့တွေ့ကလေးများကမူကျွန်တော်လက်ကိုတင်းကျပ်စွာဆုပ်ကိုင်ထားသည်ဝေသည်မှောင်ပြပြတဲ့တွင်ကျွန်တော်မျက်နှာကိုစိမ့်စိမ့်ကြည့်ရှုနေလျက်စကားကိုတူတူစတင်၍ပြောလေသည်သူနှင့်ကျွန်တော်အိမ်အောင်သည်ဖြစ်ကြပြီးမှသမီးစားစကားကိုပြောနေကြသည်ထင်သည်ကိုဟာဒီလိုကြီးပဲဘယ်တော့မဆိုလှုပ်လိုက်ရင်လည်းဘာမှမစင်စားတော့ဘူးပြောလိုက်ရင်လည်းဘာမှမစင်စားတော့ဘူးမိမလာခေါ်တာခုလိုလာခေါ်တော့မိမပြန်လာတာကိုနောက်ကအထုပ်အပိုးနဲ့လိုက်ပေါ်တာဖြစ်မနေဘူးလားဒီတစ်တာကြီးပါလာတာအမေတို့သိရင်တော့ဒုက္ခပဲပြီးတော့ဟိုနေ့ကလည်းထထကြီးကြီးမေးရင်ခင်ဝေပြောပြမှာပေါ့ပြောပြလို့မှမကျေနဲ့လဲရိုက်ချင်ရိုက်တက်ချင်တက်ပြစ်အခုတော့မေးလိုက်ကလေးကဒေါသနဲ့မျက်မှောင်ကြီးကုန်လို့လူကိုဆွဆွဲပြီးသားတရားခံကြီးကြီးတရားခံစစ်နေတာပဲခင်ဝေပြန်ပြောတော့လဲသူကပဲဒေါသဖြစ်ပြီးရိုက်ပစ်သေးတယ်သူ့မဲ့သာဒေါသရှိတာအောင်းမိတယ်ထင်တယ်အဲ့ဒီနေ့ကမုန်းလိုက်တာတေအောင်လိုက်ခေါ်လဲပြန်ကိုမလိုက်တော့ဘူးလို့ဆုံးဖြတ်လာတာအဲ့ဒီနေ့ကဈေးထဲမှာတွေ့တဲ့ကိုတင်စိန်ဟာအမေမောင်ခင်ဝေတို့ဦးလေးတော်သေးတယ်ဒါကြောင့်အိမ်မဲအမေအကြောင်းစုံစမ်းကြည့်တာတူမလီယူရာကိုဦးလေးကိုပြန်စုံစမ်းခိုင်းကြည့်တယ်ဆိုတာပြောရင်ခင်ဝေကိုသူထင်သေးသွားမှာပေါ့ဦးလေးရင်းတော့မဟုတ်ပါဘူးခင်ဝေအိမ်ပြန်လာတော့သူရိုက်လိုက်တဲ့ဒဏ်ရာတွေကိုအမေကိုဘလို့ပြောရမှန်းလည်းမသိဘူးဘာပြုလို့ပြန်လာရတယ်ဆိုတာလဲဘလို့ပြောရမှန်းမသိတော့ဘူးလမ်းမယ်ချောလဲသွားလို့နှက်ခမ်းပေါက်သွားတယ်လို့ပြောတော့အမေကပဲယုံမလဲသူများအိမ်မဲနေရတာညာတိုင်းငိုနေရတာပဲဦးလေးကလည်းကိုကိုတိတ်စိတ်ဆိုတာအမေကမနှဲချော့ထားရတယ်ကိုဟာတိတ်ရက်ဆက်တယ်အတနာအညာတာမရှိဘူးသူများကိုဒီလိုရဲဆက်ဆက်လုံးမှာတော့မဟုတ်ဘူးလို့ထင်ခဲ့တာညကြလို့လင်များလို့တောင်ခေါ်လို့မရသေးဘူးဒီကောင်ပေါင်းလဲရိုက်တာပဲနောက်လဲဒီလိုပဲနေမှာပါပဲဒီလိုသူများပြန်မလိုက်ချင်တော့ဘူးမလိုက်ရဲတော့ဘူးကိုဘာသာပြန်ပြီးဘဲကိုပြောင်းသွားတော့ဘဲကမိမယူတော့သူစကားပြောနေစဉ်တွင်ကျွန်တော်သည်သူခါတိန်ကလေးကိုလက်ဖြင့်တပတ်ရစ်ဖတ်ထားလျက်သူ့ပါးကိုမထိတထိနမ်းနေသည်သူ့စကလုံးအချို့သည်နားထဲမှရှန်ထွက်သွားနေသည်သူ့အသားမှနှွေးပူနေလျက်တစ်ဖက်သက်ကြီးပြောလို့တော့ဘယ်ဖြစ်မလဲဝီရဲ့ကိုအမှန်ပြောရရင်သဘောထားမသေးတတ်ပါဘူးဘယ်ယောက်ျားတွေနဲ့ဘယ်မိန်းမတွေဘာဖြစ်နေကိုကယူမဆိုင်ပါဘူးဒါပေမဲ့ဝင်နဲ့ဆိုရင်တော့ဘယ်တော့ပဲဖြစ်ဖြစ်ဘသူနဲ့ပဲဖြစ်ဖြစ်ကိုတော့တဝင်းတိုးတာတန်တရားဖြစ်တာအမြဲတမ်းဖြစ်မိမှာပဲဘာကြောင့်လဲဆိုတော့ဝေးကိုချစ်တာကသူတကာတွေချစ်တာထက်ရှစ်ဆတောင်ပိုတာကိုပြီးတော့ကိုတင်စိန်ဟာဝေးဦးလေးတော်မှန်းတာမသိသေးတာအဲ့ဒီလူပွေတာရှုပ်တာကိုကတီးတော့အဲ့ဒီလူနဲ့စကားပြောတာအသာဖယ်ထားလို့ပြုံးပြတာကလေးတောင်မှကို့အတွက်တန်တရားဖြစ်မှာပဲကိုစိတ်ထဲကဘလို့နေမလဲဝေမှန်းစကြည့်စမ်းကိုကတော့လွန်ပါတယ်လွန်အောင်ကွယ်အခန်းကိုသွားကြရအောင်ဒီတစ်တာကြီးကယူခဲ့လို့လည်းမကောင်းဘူးတရားအောက်ဖက်မှာဝတ်ထားခဲ့ရင်လဲရွှွန့်နေနဲ့ကဲလီမထူတော့ပါဘူးယူခဲ့အိမ်ပြင်ဘက်မှာချထားလိုက်တာပေါ့ကျွန်တော်တို့ဖျက်လျှောက်သွားကြသောအခါဤချစ်ဆက်ပွဲကောင်းသည့်တရားကလေးသည်အခက်လွဲသလိုရိမ့်ထိုးလှုပ်ရှားသွားလေသည်တရားထိပ်တွင်
ကိုခဏနေခဲ့အောင်နော်ပြီးတော့မှခင်ဝေလာခေါ်မယ်ဟုသူသည်တိုးတိုးပြောသွားပြီးတရားနှင့်တန်လျာဆက်ထားသောနင်းချမ်းပေါ်မှစမ်းနှင်း၍အမောင်ထဲတွင်တန်လျာပေါ်သို့တက်သွားလေသည်ခဏကြာလျင်အမောင်ထဲ၌တန်လျာ၏ရှေ့ချမ်းပြင်အတိုင်းပြန်လျှောက်လာပြီးသူသည်ကျွန်ုပ်ကိုတီးတိုးခေါ်သွားပြန်သည်ထို့နောက်သူ့နောက်ဖက်မှကပ်ပြီးတန်လျာရှိဆွတ်ဆိုပြီးအပေါက်အပဲ့များရှိနေသည့်ကြမ်းပြင်အတိုင်းနင်းပြီးမိခွက်မိမိတစ်ခွက်ထွန်းညှိထားရာတန်လျာ၏အလဲဘက်အခန်းသို့လျှောက်လာခဲ့လေသည်တန်လျာ၏အောက်ဘက်မှရွှံ့ဘွက်ရနံ့များသည်ကြမ်းပြင်တွင်လာ၍နံနေပြီးချောင်းရည်ကြတန်သည်မလျော်မလိုက်ဖက်သောဂီတတေးသံတစ်ခုနှင့်တူနေသည်သူသည်မိယောင်မိန်မိန်အလဲခန်းဝတွင်ရက်ပြီးလာလီကူကူဟုတိုးတိုးခေါ်လိုက်ပြန်သည်အခန်းချင်းကလေးထဲတွင်လေတိုးလျင်ရိမ့်ရွှဲလှုပ်ရှားနေသည့်မိခွက်တစ်ခုမှအလင်းရောင်မှိန်ပြပြသာလျင်မထင်မရှားလင်းနေသည်ပေါက်ပဲ့နေသောထရံအဆွေးများကိုကြော်ပြီးမိဖို့ခန်းသို့လှမ်းမြင်နေရသည်ဤအခန်းချင်းကလေးထဲ၌ဂျင်းညော်နှင့်ချွေးနှံများနံနေသည်တစ်ဖက်ထောင်၌ပေါက်ပြင်းနေသောခြံအောင်တစ်လုံးကိုတပိုင်းပြစ်တင်ထောင်လျက်ဖျာပေါ်တွင်ဆောင်းအစုံများအဝတ်အစားအဟောင်းများခြေတက်နေသောခေါင်းအုံးများရှုပ်ထွေးပွာရောင်နေသည်ထရံဤတစ်ဖက်၌ပြုံးရွှင်စွာရေမောနေသောဝိဒတ်ပုံသုံးပုံကိုမိယောင်မထေမရှားဖြင့်မြင်နေရလေသည်ဝေသည်ကလေးလေးကဲ့သို့အပြေးလွှားသွားလျက်ထောင်းမှတင်ပြူဖြာတစ်ချက်ကိုယူလာခဲ့ပြီးချင်းညော်များတင်နေသည့်ကျမ်းပြင်ပေါ်၌ဖြန့်ခင်းလိုက်လေသည်သူသည်ဖြာတစ်ဖက်၌ပစစ်တူးတုပ်ထိုင်ပြီးလာထိုင်လေကိုကိုဟုပြောသည်ကိုကိုခဏလေးထိုင်နေအောင်နော်အမေဟိုဘက်အခန်းမယ်ခဏလေးနော်ခင်ဝေသွားခေါ်လိုက်အောင်မေအမေကိုခင်ဝေပြောထားပြီးသားပါကိုကိုနဲ့ခင်ဝေကိုအမေသဘောတူပါတယ်သဘောမတူရင်တော့ခင်ဝေငုံမှာပဲမိယောင်ဖြော်ဖြော်တွင်သူ့မျက်နှာကလေးပေါ်ဝဲအားငယ်တိမ်ငယ်မှုများကိုဖော်ပြနေသည်ဟုထင်နေရသည်သူသည်နှုံချဆုံးနှုံမှုအတွက်တနာစပွဲရာအားငယ်နေရှာသည်ထို့နောက်အင်ဒီမရသောကလေးလိုအခန်းထဲမှတွက်လက်စွာထွက်သွားပြီးအပြင်ဘက်အမှောင်ထဲတွင်ကြောက်ကွယ်သွားပြန်သည်ရေနံစီမိခွက်မှအလင်းရောင်သည်တနာစပွဲကောင်းသည့်ဝိဘဝအခြေခံကိုထုံးညှိပြပေးနေသည်မိဖို့ဘက်မှယုံရွဲနေသောကြောင့်အိမ်ရင်းညော်များလူးနေသည့်မှောက်ထားသောအုတ်ခွက်ပကံများအမိကျိုးနေသည့်ခြေစွန်းနှချောင်းစသည့်အရာဝတ္ထုအပေါင်းပေါ်သို့မိယောင်မိန်မိန်ကျနေသည်ဝင်းနှင့်ကျွန်တော်ကိုကျွန်တော်မိခင်သည်သဘောတူလိမ့်မည်မဟုတ်ပေဝေသည်နွန်တော်ထဲတွင်ပေါက်သောကြာပန်းအဖြစ်နှင့်အလှပေါင်းစုံစုနေသည်နုံဤရနန်းနှင့်ကြာပရုံတို့ဤရနန်းမှရောထွေးနေပေသည်ဝေအခန်းဝမှသူမိခင်နှင့်အတူပြန်ဝင်လာချိန်တွင်ကျွန်တော်သည်ခေါင်းကိုငုံထားလျက်ညီသက်နေသည်ဝေအမေမှာအသက်36နှစ်များထက်ပိုအောင်မည်မဟုတ်ပိန်ပိန်ပါပါအရက်မြင့်မြင့်ကိုလုံးသွဲသွဲနှင့်အင်ကြီးအထူစားကိုပင်ဝတ်ထားလျက်မိမလှတူပင်ဖြစ်လေသည်သူသည်အိယာနဘေး၌ကိုတစောင်းလှဲထိုင်ပြီးနယံကိုကြည့်၍အချိန်ကြာမြင့်စွာငေးနေသည်သမီးဝေနှင့်ခွဲရတော့မည်ကိုတွေးနေပုံရသည်ကိုကမနှက်ဖြန်ကပြောရတော့မှာတဲ့အမေမျိုးတစ်ကလေးဆိုတာတိတ်မဝေးဘူးတဲ့ဒါကြောင့်ခင်ဝေးကိုလာခေါ်တာမနှက်ဖြန်ညနေပဲရထားနဲ့ပြောင်းဖို့မနှက်ကလေးကစီစဉ်ရမှာတဲ့သမီးမကြလာလဲမှာပေါ့အမေဝေကတိုးတိုးပြောသည်ကျွန်တော်တို့မကြလာလဲပါမယ်ဝေလာလဲခြင်းနဲ့ဆိုလဲကျွန်တော်အမြဲလိုက်ဖို့ပေးပါမယ်ပြောင်းဖို့အရေးတကြီးဖြစ်လာတော့ကျွန်တော်လည်းဘာမှမစီစဉ်နိုင်တော့ပါဘူးစင်စစ်ဝေအားမိသားဖာသားပြီးတောင်းရမ်းမယူနိုင်ပဲလမ်းမှာတွေ့သည့်ခလုတ်ကိုတိုက်သလိုစီစဉ်နေသောကျွန်တော်အစီအစဉ်များမှာဝေရောဝေအမေကိုပါစော်ကားနိုင်ထက်ကလူပြူရာအထက်စီးယူလွန်းရာကြနေကကျွန်တော်သည်စကားပြောနေရင်စိတ်ထဲ၌မချမ်းမြေ့နိုင်တော့ပေဝေအမေသည်ဝေကိုစကားတိုးတိုးပြောပြီးငိုရှိုက်နေ၏သူ့ငိုရှိုက်တန်ကြားတဲ့တွင်ကျွန်တော်နှင့်ဝေသည်မိယောင်မိန်မိန်အောက်ဝဲစိတ်မချမ်းမြေ့စွာနှင့်ကြောနေကြလေသည်အမကြီးသမီးလေးဟာကလေးအရွယ်ပဲရှိပါသေးတယ်ကွယ်ကွယ်ရမယ်တော့မနှိမ့်ဆက်ပါနဲ့ဟုပြောနေတန်မှလဲစိတ်မချမ်းမြေ့ဖွယ်ရာဖြစ်နေသည်ကျွန်တော်တို့သည်
ဤချင်းချက်သည့်တန်လျာကလေးမှထွက်လာပြီးအပြင်ဘက်ကျမ်းပြင်အတိုင်းအမှောင်ထဲတွင်စမ်းပြီးနင်းလျှောက်လာကြသောအခါဝေသည်ကျွန်တော်ဘေးမှလိုက်ပါလာ၍ကျွန်တော်လက်ထဲမှသူ့တစ်တာကိုသူ့ခေါင်းပေါ်သို့ပြောင်းရွှေ့ရွက်လာနေသည်ကိုခင်ဝေးကိုအမှတ်ရတော့မှမရဘူးမဟုတ်လားဟင်ဟုဝေသည်တရားထိပ်သို့ရောက်သောအခါမင်းနေ၏ခင်ဝေတော့နေတိုင်းညကြရင်ငိုရတာပဲခုလေဆက်ကကောင်မတွေကခင်ဝေးကိုပေါင်းသိမလုပ်ကြတော့ဘူးသူတို့ကခင်ဝေးကိုအလကားကောင်မလို့ထင်နေကြတယ်ဘာဖြစ်လို့လဲဆိုတော့ကိုလိုတော့တယောက်ကခင်ဝေးကိုအတီးကျန်တာမဟုတ်ဘဲအပျော်ကျန်တာတဲ့လေဒါကြောင့်သူတို့ကိုကြွားပြမလို့ကိုလာအခေါ်ကိုနေတိုင်းဆောင်နေတာကိုလာခေါ်လိုက်မယ်လို့သူတို့ကိုလည်းပြောထားတယ်အမေကိုလည်းပြောထားတယ်တကယ်လို့ကိုများလာမခေါ်ဘဲနဲ့ခင်ဝေးကိုပြစ်ပြေးသွားရင်ကိုတက်တည်ပြစ်လိုက်မလို့အိမ်ကဆင်းလာခဲ့တော့ကတော့အစိတ်သိမ့်နာတာပဲတော်ရုံတန်ရုံခေါ်တာနဲ့ဘယ်တော့မှပြန်မလိုက်ဘူးလို့မရမကလာခေါ်မှပြန်လိုက်တော့မယ်လို့ဆုံးဖြတ်ထားတယ်အခုဆက်ထဲဆင်းနေတာဟိုနေ့ကအိမ်ပေါ်ကဆင်းလာပြီးချင်းဆင်းတာပဲ10ရက်တိရှိသွားပြီငွေ90ကျော်နေပြီအမေကိုပြစ်ခဲ့လိုက်တယ်နော်ကျွန်တော်ဒီသူ့ကိုယ်လုံးကလေးကိုဆွဲပွေလိုက်ပြီးလက်ရမ်းမဲ့တရားကလေးထိတ်တွင်ဆိတ်လှုပ်ရှားစွာဖြင့်ဖြင်းညစ်နေမိပြန်သည်ကိုပြောဘူးလားဟင်ဟုသူကလည်းအတန်တုံဖြင့်တိုးမေးသည်ဝေလဲပြောတယ်မဟုတ်လားပြောပါဘူးကျွန်တော်သည်အတန်ကိုထိန်း၍ရနေ၏ထို့နောက်သူ့ပါပြင်ကိုနမ်းလိုက်သောအခါမျက်ရည်များဖြင့်ပူနွေးနေလေသည်သူနှင့်ကျွန်တော်သည်ဓမီတိုင်မဲ့လမ်းချင်းကလေးထဲတွင်နှစ်ယောက်ပူကက်လျှောက်လာကြစဉ်နောက်ခင်ဝေးကိုကိုမရိုက်ပါနဲ့နော်ဟုတိုးပြောနေသည်ယခုလဲသူမလာရင်လာမခေါ်ရင်ခင်ဝေချိန်ဆဲတာနဲ့တခုဖြစ်တော့မှတော့မသိဘူးလူကဟုဝေသည်ပြောနေ၏အမောင်နှင့်အလင်းရောဆက်နေသည့်ကြဲရောင်ချီအောက်ချုံများစွာပြုံးရွှင်ထားသောသူ့မျက်နှာရှိမောက်တန်ကုန်းတွဲဤတကြောင်ချောင်းမြည်တန်ယထာခုံမောင်းတန်ယထာအော်ဆွဲတန်များအကြား၌ကျွန်တော်သည်နှစ်ချိုက်လွတ်လပ်စွာရေမောနေသည်အခန်း6မြို့သစ်ကလေးတို့ရောက်ပြီးကာလအတန်ကြာမြအချင်းလင်မယားအဖြစ်နေထိုင်ခဲ့ကြသောရက်အပေါင်း၌မမိနိုင်စရာဖြစ်သည့်ဝီဤရုပ်ပုံလွှာကားချက်ငယ်ကလေးပေါင်းများစွာရှိပေသည်ကာလအတန်ကြာလာသောအခါ၌ထိုပုံတူကားချက်ငယ်ကလေးများသည်အချို့ဆေးရောင်မိန်စပြုလာသည်လည်းရှိရပေမည်အချို့မပီမသားတော့သည်လည်းရှိရပေမည်အချို့တပိုင်းသစပြက်ပြင်းနေမည်လည်းရှိရပေမည်ထိုဝေးရုပ်ပုံလွှာကားချက်ငယ်ကလေးအပေါင်း၌မြို့သစ်ကလေးတို့ကျွန်တော်တို့ဆိုက်ရောက်သွားသည့်တညံ့နေသည်တပိုင်းတစပြက်ပြင်းနေပြီဖြစ်သောဝေးပုံတူကားချက်တစ်ချက်ဖြစ်ပေလိမ့်မည်ထိုကားချက်ငယ်အပေါ်၌ကဝေသည်ပြုံးရည်မနေပေဝိမျက်လုံးကလေးများသည်ညှို့ရိပ်ဆွေးရောင်တန်းနေခဲ့သည်ဝိမျက်တောင်ကောကြီးများသည်စင်းငေးကြနေခဲ့၏ဝေသည်ဖေးစီဝဲမဟုတ်ဘဲငေးနေခဲ့သည်မြင်းလက်ဖြတ်တန်းလာစဉ်၌နဘေးတွင်တရိပ်ရိပ်ကြံရိပ်ခဲ့သောအညာရှုခင်းတန်ကုန်းကလေးများကိုလည်းမဟုတ်လမ်းဘေးရှိစူးရစ်ချုံကလေးများကိုလည်းမဟုတ်တောင်ကုန်းကလေးများနဘေးအနှိမ့်ချိုင်ဝမ်းပိုင်းရှိစိမ့်ဆူနေသောရာခင်းကွက်များကိုလည်းမဟုတ်နောက်၌တောင်ကုန်းကွေဝဲကြံရိပ်ခဲ့သောမြို့မိုင်းနေသည့်မြို့သစ်ကလေးဘူတာယုံကိုလည်းမဟုတ်ထိုနောက်ဖက်၌အဝေးစီဝဲညှို့ညို့ဆိုင်ဆိုင်ကြံရိပ်ခဲ့သည့်တောင်တန်းကြီးများနှင့်တောတောင်များကိုလည်းမဟုတ်ကျွန်တော်တို့မြို့သစ်ကလေးဘူတာယုံမှအထွက်အလာ၌မြို့သို့အသွားလမ်းပေါ်ဝဲမုံမုံများသည်လည်းမှိုင်းအုပ်စွာကျနေ၏တောင်ကုန်းကလေးများအပေါ်ဝဲမြူများရစ်တိုင်းနေ၏အမြင်များမှညှို့မိုင်းအောင်ပြနေပြန်သည်ရှေ့လာချမ်းကွေးအလွန်၌ကျွန်တော်တို့၏ခရီးဆုံးမြို့သစ်ကလေးမျိုးသည်အနှိမ်ပိုင်းမှပေါ်ထွက်လာလေသည်ဝေသည်မြင်းလဲကိုကြောမိထား၏လက်ကင်ဘဝတောင်စွန်းတစ်ဖက်ကိုကိုက်နေသည်လက်တက်ဖက်ဖြင့်မြင်းလဲပေါ်တွင်ထောက်ထားသည်ဝေ၏နီလာအသွေးအင်ကြီးသည်အသားနှင့်ထိကပ်နေ၏ကျွန်တော်သူ့ပခုံးပေါ်သို့လက်တက်ဖက်တင်ကာစုပ်ကင်ထားသည့်အထိသူသည်စိတ်ထိခိုက်ကြေကွဲစွာငေးနေလျက်ပင်ဘာရီစဉ်းစားနေရလဲဟုကျွန်တော်သည်သူ့ကြားတာယုံမင်းနေခဲ့တော်လဲသူစိတ်၌ခံစားနေရသည်တို့ကိုမူတည်နေသည်သူသည်တောင်တော်အထက်ထက်ကိုဖြတ်တန်းလာခဲ့ရသဖြင့်သူ့အမေကိုမိမြလွမ်းနေမိရှာမည်ကိုသိပါသည်ကျွန်တော်သည်ဂိယူနာစိတ်ဖြင့်ရှင်တဲဝဲနှွေးနေကသူ့ကိုကလေးလေးချော့သလိုပခုံးကိုပုတ်တက်ပေးနေမိပြန်သည်သူကလည်းကျွန်တော်ကိုမော၍ပင်မကြည့်
မျက်လုံးအိမ်၌ကမျက်ရည်များပြည့်သိပ်လာနေသည်သူသည်ငင်းတွင်နေရင်းစိတ်ထိခိုက်နေခဲ့လေသည်ကျွန်တော်သည်လည်းမြို့သစ်ကလေးသို့ရောက်ပြီးလောလောဆယ်ဆယ်ဘဲပုံးနေထိုင်ရမည်ကိုလည်းမတွေးအားသည်လောလောဆယ်ဆယ်၌တောအုပ်ကြီးအိမ်သို့အရောက်သွားပြီးမှနေရာရှာပြီးမှအလုပ်အတွက်ဆက်ဆံရေးအပိုင်းများကိုစဉ်းစားလောလောဆယ်တွင်ကဝေဤသို့စိတ်ထိခိုက်နေသည်ကိုမမြင်လိုပေကျွန်တော်သည်ဝေရဲစီရန်တခုခုပြောရန်သာတွေးနေမိလေသည်သို့တော်လည်းကျွန်တော်ကောင်းထဲ၌ပြက်လုံးတစ်ခုမျှဝင်မလာနိုင်ပေကျွန်တော်သည်သူ့မျက်နှာကလေးကိုသာငေးကြည့်နေမိ၏သူ့စပင်ကလေးများကိုတက်တင်ပေးနေခဲ့မိလေသည်ရီးသားကိုလွမ်းလိုလာရင်ပြောစမ်းပါဝေရဲ့မျက်ရည်ဝဲလာရတာကဟိုကကြံခဲ့တဲ့ရီးသားကိုလွမ်းနေလို့လားဒါဖြင့်ကိုပြန်ပို့ပေးမယ်လေဝိလူကလည်းချီချီဖြူဖြူလက်ခံမှာပဲမို့လားကျွန်တော်ရေတန်းနှင့်ပြောသည့်အထိဝေသည်လှဲ့မကြည့်သေးကျွန်တော်သည်ဝေပါကိုမနာမကျင်လိန်ဆွဲလိုက်ပြီးမရှုစိတ်နိုင်ဖြစ်လာခဲ့မိပြန်သည်ကိုတို့ပြောနေကြရမယ့်အချိန်မဟုတ်လားဝေတီတိုးပြောနေမိပြန်သည်ဝေမျက်လုံးအိမ်မှမျက်ရည်ပေါက်ကြီးများလိန်ဆင်းလာကကျွန်တော်လက်ပေါ်သို့ကြွေချလာလေသည်ကျွန်တော်သည်ဝေမျက်ရည်ပေါက်ကြီးများကိုမတုပ်ပစ်ဖဲဒီအတိုင်းကြည့်နေခဲ့၏မျက်ရည်ပေါက်ကြီးများကိုစိတ်ဖြင့်ရေတွက်ကြည့်နေခဲ့၏မြင်းလေသည်လာချမ်းကွေလန်းကိုကြော်ကာဓမ္မပင်များအုံဆိုင်နေသည့်မြို့သစ်ကလေးသို့ချိုးဝင်လိုက်လေသည်ရှေ့မှမောင်းနှင်သွားသည့်မြင်းလဲမှရေမောတံများသည်မြို့အဝင်လမ်းမ၌ပြန်ဝဲနေရခဲ့၏လမ်းများအတန်ငယ်ဖြတ်ကျော်ချိုးခွေပြီးမှခြံကြီးတစ်ခုရှိတွင်ရက်တန့်လိုက်ပြီးတောအုပ်ကြီးအိမ်ရောက်ပါပြီဆရာလေးဟုမြင်းလဲသမားအဖိုးကြီးကပြောလေသည်ကျွန်တော်တို့အိမ်အောင်ပစ္စည်းအချို့အဝက်ကိုတင်ဆောင်လာခဲ့သောမြင်းလဲသည်နောက်ဖက်မိုးမုံများကျနေသောလမ်းမအတိုင်းခဏင်းနီးမောင်းလာသည်ကျွန်တော်နှင့်ဝေသည်မြို့သစ်ကလေးမြေပေါ်သို့ခြေချလိုက်ကြ၏မိုးမုံများကျနေစေတွင်ခြံဝတွင်ရက်လိုက်ကြပြီးတို့များဒီမှာဘလောက်ကြာနေရအောင်မလဲမသိဘူးနော်ဝေကျွန်တော်သည်စကားဆက်ရှာပြီးပြောခဲ့၏ဝေသည်ခြံဝ၌ကြောက်ရွံ့ကလေးလိုရက်နေ၏ပြိုမြင့်နုနယ်သောကြောက်ရွံ့ကလေးဖြစ်၏ဝေမျက်လုံးများကငေးရည်နေစေပင်ဝေမျက်နှာပေါ်၌သနခါမွန်ကလေးများလည်းပြက်ပြဲနေကြလေပြီခြံဝတွင်ပစ္စည်းများချခဲ့ပြီးမြင်းလဲနှစ်စီးသည်တမာပင်များအုပ်ဆိုင်နေသောလမ်းအတိုင်းပြန်လှည့်ထွက်သွားကြ၏ခြံဝင်းကြီးထဲမှတောအုပ်ကြီးနှင့်တောကောင်းနှစ်ယောက်ထွက်လာကြလေသည်ကျွန်တော်သည်တောအုပ်ကြီးကိုလှမ်းပြုံးနှုတ်ဆက်နေ၏စိတ်နိုင်မှုယခုကျွန်တော်နှင့်အလုပ်အတူလုပ်ရမည်တောအုပ်ကြီးမှာစိတ်ကောင်းနှလုံးကောင်းရှိသူဟုတ်မဟုတ်ရှာဖွေလေးလာနေမိ၏တောအုပ်ကြီးမှလည်းသဘောတက္ကာယကောင်းမွန်ပုံဖြင့်အဝေးမှပင်လှမ်းပြုံးလာလေသည်ထိုအချိန်ကလေး၌ဝေသည်လူစိမ်းများနှင့်ဆက်ဆံရမည်ကိုကလေးတစ်ယောက်ကြောက်ရွံ့ပုံမျိုးဖြင့်ကြောက်ရွံ့လာသလိုကျွန်တော်နဘေးသို့တိုးကပ်လေသည်သူသည်ချမ်းဝါသို့ထွက်လာကြသူများကိုမျက်လုံးဝိုင်းကြီးဖြင့်ကြည့်နေပြန်သည်တရက်နှစ်ရက်တော့ဒီအိမ်မှာပဲတဲရမှာပေါ့ဟုကျွန်တော်သည်ဝေကိုပြောနေ၏ဝေသည်ကျွန်တော်ကိုလှည့်မကြည့်ပဲဝေတော့အမေစီပြန်ပြေးခြင်းမီကိုရဲ့ဟုပြောနေသည်ဘာပြုလို့များလဲဘာပြုလို့လဲဝေလေးသူနဲ့နေရမှာတွေးပြီးကြောက်နေတယ်သူရိုက်မှာကိုကြောက်နေတယ်အမေတို့နဲ့လည်းဝေးလာခဲ့ပြီမဟုတ်လားကိုရဲ့ကျွန်တော်သည်မရေနိုင်ပဲသူ့ကိုငေးကြည့်နေမိ၏တောအုပ်ကြီးနှင့်အလုပ်ကိစ္စစကားများပြောနေစဉ်တွင်လည်းကျွန်တော်စိတ်များမှာခုံလိုက်လှုပ်ရှားနေကအလုပ်ကိစ္စများကိုစိတ်မဝင်စားနိုင်ဖြစ်နေခဲ့လေသည်သူစိတ်ထဲ၌တကယ်ဖြစ်ပေါ်နေသောထိုသောကစိတ်မှာကျွန်တော်ကိုနာကျင်လာအောင်ရိုက်ခတ်လေသည်သူသည်ကလေးလေးဖြစ်၏သူသည်ကလေးစိတ်တစ်ပိုင်းနှင့်မိမရိုင်းကလေးပေတကားသူသည်ကျွန်တော်ကိုမယုံကြည်နိုင်သောစိတ်တစ်ဝက်ယုံကြည်စိတ်တဲတဲကလေးများဖြင့်ပင်ဤမြောက်ဝေးလံလာသောခီးရှိကြီးသို့တွားရနောက်မှတကောက်ကောက်လိုက်ပါလာခဲ့ပေသည်ဝင်းနှင့်ပတ်သက်သောရုပ်ပုံလွှာကားချက်ငယ်ပေါင်းမြောင်များစွာအနက်ဝဲမပီသားတော့သောကားချက်ငယ်ကလေးပေါင်းမြောင်များစွာရှိသည့်အတွင်၌ဝင်းနှင့်ကျွန်တော်အတူနေခဲ့သည့်မြို့သစ်ကလေးမြို့အစွန်ပိုင်းမှအင်္ဂလိပ်သည်လည်းပါဝင်ပြန်သည်မြို့သစ်ကလေးသို့ရောက်ပြီးရက်အတန်ကြာ၌ကျွန်တော်တို့သည်
မြို့အစွန်၌ဝင်းချံကျဲနှင့်အိမ်ငယ်ကလေးတစ်လုံးကိုဈေးသက်သာစွာဖြင့်ငှားရမ်းနေထိုင်လိုက်ကြသည်ထိုအိမ်ကလေးသို့ရောက်စာရန်များကဝေသည်မပြောပိုက်နိုင်တောကဝင်နေခဲ့လေသည်အပေါင်းအသင်းမရှိသေးသဖြင့်စိတ်အားလည်းငယ်နေခဲ့၏ကျွန်တော်အလုပ်သွားချိန်များ၌ဝေသည်အိမ်ကလေးထဲ၌ညှိုးမိန်စွာနေရခဲ့၏ညနေခင်းတိုင်းကျွန်တော်အလုံးမှပြန်လာချိန်များတွင်အစဉ်အမြဲခြံဝမှထွက်ဆောင်ကြိုနေတတ်၏ကျွန်တော်ပြန်လာလျင်ဝေသည်ဖခင်ကိုကြိုသည့်သမီးကလေးကဲ့သို့ကျွန်တော်ကိုပြေးပွေကြိုတတ်လေသည်အိမ်၌တယောက်တည်းနေရစဉ်ဝေသည်တချင်းတစ်ပုတ်ကိုတိုးတိုးညီးရင်အလုပ်တစ်ခုခုကိုလုံနေတတ်လေသည်တခါတရံ၌သူသည်ဆန်စီရင်ပေါက်တဲ့ကြရများကိုတချင်းလို့ဆိုညီးကမျက်ရည်များတတွေတွေကျနေတတ်ပြန်သည်သူတချင်းများ၌သူ့အမေကိုလွမ်းတာနေတတ်လေသည်သူသည်ပေါက်တဲ့ကြရဆက်ဆိုရင်သူ့အမေကိုမြင်နေပြီတော့မည်သူစိတ်အာယုံသည်တောင်တန်းများချောင်းမြောင်းအင်းအိုင်များအလီလီဖြတ်သွားပြီးသူ့အမေရင်ခွင်ထဲသို့ပြေးဝင်နေပေမည်သူအလုံးလုံးရာစပားဆက်ကြီးတို့လည်းစိတ်အာယုံများကရောက်နေပေမည်သူအလုံးလုံးရာတဲတန်းလျာကလေးတို့လည်းရောက်နေပေမည်သူတချင်းကိုတီးတိုးဆိုရင်ဆန်ထဲမှစပတ်လုံးရွေးနေစဉ်တွင်ကျွန်တော်သည်အလုံးမှပြန်လာပြီးခြေတံမကြားအောင်အိမ်ပေါ်သို့တက်သွားသည်သူ့နောက်ကျောဘက်မှတကားဝတွင်ကွယ်ပြီးအသာရက်နေသည်ထိုအခါ၌ကျွန်တော်သည်သူမကြားစေရန်အသက်ကိုပင်မြင်းပြီးရှူနေရ၏သူပေါက်တက်ကရတချင်းဆက်ဆိုနေသည်မှာခတိုးတိုးဖြစ်သည်ဖြင့်မနှဲနားဆွင့်ထောင်နေရ၏တချင်းဆိုရင်သူ့အတန်ကလေးမှာလှိုက်တုံလာနေသည်သူ့မျက်လုံးအိမ်၌မျက်ရည်များပြည့်သိမ့်လာနေရမှမျက်ရည်များသည်မျက်လုံးအိမ်ကိုပိတ်ဖုံးသွား၏သူ့ပါးပြင်ပေါ်သို့မျက်ရည်များဖြည်းဖြည်းချင်းလိမ့်ဆင်းလာခြင်း၌သူ့အတန်မှာပို၍လှိုက်တက်လာနေသည်မိဒုက္ခရဲ့အပူသည်အမေရဲ့အမေသမီးလေးခင်ဝေကိုကွယ်ပြေးလို့မြင်လှဲ့ကွယ်အမေကိုမချစ်လို့အမေကိုပြစ်လို့သူ့နောက်ကတကောက်ကောက်လိုက်လာခဲ့တယ်အမိုက်မာလေးရဲ့အမေဝယ်ပေးတဲ့ပလဲပတိလေးနဲ့အချိတ်ထမင်းရဲ့အမေရဲ့ဒီတော့ဒီတောင်ရှုံမြောင်နေဖြက်လို့အဝေးကနေဆွေးနေရပါတယ်တောင်ပြင်မှာလွတ်တဲ့ခွေလိုကွယ်မအေးရနိုင်တော့တယ်တင်းနဲ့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 တဲ့အော်ခင်ဝေအမိုင်းမလေးခုတော့နင့်ဖြစ်ဟာတဲလို့မို့ဆိုပါလားနော်နင်ဟာလူပြည်မာတောင်နေဖို့မကောင်းတော့ဘူးခင်ဝေရဲ့တင်းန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 ဲ့တဲ့ထိုအခါတွင်ကကျွန်တော်သည်အကြာကြီးရက်ဆောင်နေရမှမအောင်ဤနိုင်အောင်ဖြစ်လာလေသည်ကျွန်တော်သည်ဟဟပတ်ရေမောလိုက်ရလေသည်သူသည်လမ်းဖြတ်သွားပြီးကျွန်တော်ကိုလှည့်ကြည့်လိုက်၏သူ့မျက်လုံးများမှမျက်ရည်များပြည့်သိမ့်နေလျက်နှင့်သူသည်ထမိန်တူတူဝိတ်ကကမန်းကတန်းထရက်လိုက်တတ်လေသည်ကျွန်တော်ကိုယောက်ျားကလေးတစ်ယောက်ကဲ့သို့လက်သီးဆုပ်ပြီးတပိုင်းပိုင်းထိုးလိုက်တတ်လေသည်ကျွန်တော်သည်သူ့လက်ကလေးများကိုဖမ်းချုပ်ကန်လိုက်ပြီးသူ့ကိုအတင်းသိမ်းကျုံပွေဖက်လိုက်၏သူသည်ပို၍စိတ်ထိခိုက်သွားပြီးတသိမ့်သိမ့်တရှိုက်ရှိုက်ငိုပြန်လေသည်ထိုညနေများ၌သူ့ရှိုက်ငိုတန်းနှင့်ကျွန်တော်၏နှစ်ချိုက်ချိုက်ရဲမောနေတန်းထူပုတ်ရိုက်နှက်တန်းများဖြင့်ကျွန်တော်တို့အိမ်ကလေးမှလည်းစီကားတိုင်းမြိုက်တွားတတ်ပြန်သည်ညနေခင်းများ၌ဝေသည်ကျွန်တော်လမ်းလျှောက်ထွက်လျင်ကျွန်တော်နှင့်အတူလိုက်လာတတ်ပြန်သည်သူသည်ထမင်းအိုးကိုမိကမန်းကဒန်းထိုးပြီးတည်၏ကျွန်တော်ကိုအတင်းဆောင်ဆိုင်ခိုင်းထားတတ်၏တခါတရံ၌ပိပိတီတီမျက်နာကိုကမန်းကဒန်းတဆိုးဆုပ်ဖြင့်တုပ်လိုက်ပြီးကျွန်တော်နောက်မှပြေးလိုက်လာလေသည်ညနေခင်းများ၌မြို့သစ်ကလေးမြို့အပြင်ဘက်ရစ်ခွေချောင်းတဝိုက်မှအစီအမြဲလိုပင်အတန်မရှိတိတ်ဆိတ်အင်းငိမ့်နေတတ်လေသည်ခြုံပုတ်စိမ်းများသည်ချောင်းကပား၌ကပ်ပေါက်နေ၏စီးနှင်းများကြားစပြုလာလျင်ချောင်းကပားရှိတောင်ကျောက်ကုန်းကလေးများသည်ပို၍တိတ်ဆိတ်ငြိမ်သက်သွား၏ချောင်းရည်အလင်းသည်တိုးသက်စွာစီးဆင်းနေ၏တရွက်ကြွေကလေးများချောင်းရည်ထဲ၌နှေးကွေးလေးလှန်လှစွာမျောနေစဉ်၌ဝေသည်ကျွန်တော်နောက်မှအိန္ဒိယရှင်မိန်းမကြီးတဦးလိုချောင်းကပားအတိုင်းတီခန့်ခန့်ကြီးလျှောက်လာတတ်ပြန်သည်ခဝေးဝေးရာကင်းဆောင်ကုန်းမြင့်၌ကအပွင့်များရဲနေသောလက်ပံပင်ကြီးမှလက်ပံပွင့်များသည်တတဲတဲဝဲလှဲ့ကြွေကြနေသည်
ဝေကတကယ်အိမ်အောင်ရှင်မိန်းမကြီးလိုနေတတ်ပါတယ်ဟုပြောပြီးကျွန်တော်သည်အလုတ်ကိုင်းနှင့်ပတ်သက်သောဝေနားမလည်နိုင်သည့်အခြားအကြောင်းများကိုပါပြောပြတတ်လေသည်ဝေသည်လည်းနားလေသလိုလိုခေါင်းတဆက်ဆက်ငိမ့်လာရင်းမှမစီမဆိုင်ကြားဖြတ်မေးလာလေသည်ကဲဒါရီထားကွယ်ဝေကိုအမြဲတမ်းပြောနေကြစကားပဲပြောရအောင်မယ်အိမ်အောင်ရှင်ဆိုရင်အိမ်အောင်ရှင်လိုမိန်းမပီတာအောင်နေတတ်ရမယ်ဟုတ်လားကလေးဆိုရင်ကလေးလိုနေတတ်ရမယ်ဝေအနေနဲ့ဆိုရင်လေတောအုပ်ကလေးရဲ့ဇနီးတိမ်တိမ်မွေ့မွေ့နေတတ်ရမယ်တခါတရံဝေနေတာပြောတာကလေးဆန်လွန်းတယ်လို့ထင်တယ်အိုးခင်ဝေဘာလုပ်လို့လဲကဲအခုပြောလိုက်တဲ့ဟန်ကိုဝေဘာသာအေးအေးဆေးဆေးစဉ်းစားစမ်းခုဝေပြောလိုက်တဲ့ဟန်ဟာကလေးဟန်ပဲကောင်းပြီဒါဖြင့်လူကြီးလိုနေပြမယ်ကဲကွယ်အမေကြီးကိုကလေးလိုကိုနေပြလိုက်အောင်မယ်လမ်းလျှောက်၍အတန်ငယ်ဝေးလံလာသောအခါ၌ကျွန်တော်နှင့်ဝေသည်ချောင်းဆက်တနေရာ၌ထိုင်လိုက်ကြလေသည်ဝေသည်ချောင်းဘက်ကိုလှမ်းကြည့်နေတတ်၏မြို့ကအတန်ငယ်ဝေးကွာလာခဲ့လေပြီချောင်းကပား၌ရာတဲကလေးများကိုလှမ်းမြင်ရလေသည်ရာတဲကလေးများဘက်မှမိခိုးများသည်လည်းဥတက်လာကနှင်းမုံများဖြင့်ရောနှောသွားလေသည်ဝေသည်လည်းဝေးပြပြမှရာတဲကလေးများကိုကြည့်ရင်ဟိမန်နဲ့တူလိုက်တာဟုပြောလေသည်ဝေသည်မြေကပား၌ရှိသောသူ၏ဇာတိဟိမန်ရွာကလေးအကြောင်းကိုတလွန်းလွန်းတတတဖြင့်စကားဖွဲလေတော့သည်ဟိမန်ရွာကြီးနဘေးရှိရာခင်းများသည်စိမ့်မြနေတတ်၏ဟိမန်တာယိုကြီးပေါ်၌ညတွင်လတာတာအဖော်များနှင့်ကစားရခြင်းကိုဝေသည်ဘဲအခါတွင်မှမေ့မည်မဟုတ်တာယိုကြီးပေါ်၌နွေရာသီရောက်လာလျင်အဖော်ပေါင်းစုံစွာဖြင့်ကစားကြရ၏လူပြိုအပြိုများလဲပါကဒေါသဘာဝအတိုင်းသမီးရီစားလဲဖြစ်ခြင်းဖြစ်ကုန်ကြ၏တာယိုကြီးပေါ်၌တလွှာလွှာပြေးလွှာကြ၏တာယိုကြီးကိုမှငှပြောဥယျင်ကြီးထဲ၌တူတူပုံးတန်းကစားကြပြန်လေသည်ခင်ဝေတို့တော့လေညာတိုင်းကစားတာတကောင်ကျော်ပဲတိလားအဲ့ဒါတိတ်ပြောတာပဲတခါတခါငင်းကြတာလေတခါတော့စကတ်ထားဝတ်တာညဖန်ထုတ်ပစ်ကြတာတခါတလေတဲပြင်တဲ့ပရစ်တူးကြပြီးမိဖို့ကြီးတွေပို့ပြီးကင်စားကြတာကိုရဲ့ယွန်းစရာတွေမပြောစမ်းပါနဲ့ကိုကတိတ်အားတာပဲပြီးတော့ပစုံလုံးနိုင်ပြီးမိဖို့စားကြတာရောဟိုမှာကြည့်ဟိုချောင်းရည်စက်မှာပစုံတွင်းနေမြင်လားသွားကွယ်ကိုပစုံလုံးနိုင်ပြီးကွယ်အိမ်ချမိဖို့စားရအောင်လေကိုလိမ့်မာပါတယ်ညတော့ကတော့ခင်ဝေးကိုချစ်တယ်ဆိုအခုမချစ်တော့ဘူးကိုမနှရဲဘူးကွယ်မတော်တဆမွေးရှိလို့ထွက်ကြိုက်လိုက်ရင်ဒုက္ခပဲကိုကြောက်တယ်ဒါဖြင့်ခင်ဝေးနိုင်မယ်လေမနိုင်ရဘူးနိုင်ရပါတယ်ဟေးမင်းလူကြီးလိုနေပါမယ်ဆိုဟုပြောကသူမတ်တက်ထရဲ့သဖြင့်ကျွန်တော်သည်သူ့လက်ကိုဆောင်ဆွဲထားလေသည်သူသည်ရဲလိုက်ပြီးသူ့လက်ကိုဆောင်ယုံလေသည်သူ့မျက်နှာမှာချက်ချင်းပင်ကလေးမျက်နှာကလေးလိုရှုံဝေအောင်ပြုံးရည်နေသည်ကလေးစိတ်ဖြင့်သူ့မျက်လုံးကလေးများသည်အပြည့်ကင်းမဲ့စွာတောက်ပရွှန်းလက်လာကြ၏သူဆောင်ယုံလိုက်ပုံမှာကလေးဆန်နေလေသည်ဘာဆိုင်လို့လဲပစုံလုံးနှိုက်တာနဲ့ဘာဆိုင်လို့လဲလူကြီးလဲပစုံလုံးနှိုက်တာပဲပေါ့ကိုလဲတဲ့မစင်ဘူးမဟုတ်လားပစုံလုံးနှိုက်တာကိုဘယ်သိပါမလဲလွတ်စမ်းပါသူယုံလုံးမကယုံသဖြင့်ကျွန်တော်သည်သူ့လက်ကိုဖြည့်ပေးလိုက်ရ၏သူသည်ချောင်းထဲသို့ပြေးဆင်းသွားကအေးကျင်နေသောရေစက်၌ရက်လိုက်လေသည်ကျွန်တော်ကိုတစ်ချက်ပြန်ကြည့်ပြီးမျက်လုံးမှိတ်ပြလိုက်သေးသည်သူသည်အင်ကြီးလက်မောင်းကိုပင့်တင်လိုက်ပြီးပစုံတင်းကိုကုန်းနိုင်နေသည်ကဘာနှင့်ကပ်နေသဖြင့်မျက်နှာ၌မြင်းနီမှုံများလူကုန်သည်သူ့လက်မောင်းတဆုံးဝင်သွားပြီးလက်မောင်းကိုဖြည်းဖြည်းချင်းပြန်နှုတ်လေသည်ပါလာပြီဟုလဲအော်ပြောနေသည်ခဏနေလျင်သူ့လက်ထဲ၌ခြေကားရလက်ကားရဖြစ်နေသောပစုံလုံးကြီးတစ်လုံးပါလာသည်သူသည်လက်ရည်များဆေးကြောပြီးပစုံလုံးကိုမြောက်ပြနေ၏ပစုံလုံးကသူ့အသက်ဘေးအတွက်ခုခံတိုက်ခိုက်နေ၏ဝေသည်ပစုံလုံးကိုကြည့်ရင်မသက်ရက်အောင်ဖြစ်နေပြန်သည်သူသည်အတန်ကြာငိုင်းတွေကြည့်နေပြီးမှပစုံလုံးကိုရေထဲစော့ခနဲလွှတ်လိုက်၏
ပစွန်လုံးသည်ရေတိတ်တိမ်တဲတွင်ကမန်းကတန်းကူးရက်သွားသည်ကိုကြည့်ပြီးဝေသည်ပျော်လာပြန်သည်ပစွန်လုံးကလေးရေနေ့တစ်ခါလွတ်ငါတွေ့တိုင်းလွတ်ဟုသူသည်ရေရွတ်ဆူတောင်းနေ၏သူကိုယ်သူပစွန်လုံးကလေး၏အသက်ကိုလွတ်လိုက်ခြင်းအတွက်ကုသိုလ်ရပြီဟုယူဆလျက်ဝမ်းမြောက်ဝမ်းသာဖြစ်နေပြန်လေသည်ထိုညနေမျိုး၌မိုးချုံမှပင်ကျွန်တော်တို့ပြန်လာကြလေသည်လမ်း၌ဝေသည်သူ့လက်ကလေးကိုမြောက်ကြည့်နေ၏သူ့လက်မှာပစွန်တွင်းမှကြောက်စရစ်စားများဆူရှာသဖြင့်သွေးများဆိုနေ၏သူသည်နားလိုက်တာဟဲဟုရေရွတ်လာလေသည်ကောင်းတာပေါ့ဟုကျွန်တော်ကအပြစ်တင်သဖြင့်သူသည်အိန္ဒိယရညင်သက်လိုက်လာခဲ့လေသည်တခါတရံ၌သူသည်ထို့သို့အိန္ဒိယရတီငင်လိုက်လာရင်းမှလဲလမ်းဘေးခြုံပုတ်ကိုတွေ့လျင်ခြေထောက်ဖြင့်ဘောလုံးကန်သလိုစက္ကနဲကျွန်တော်မမြင်အောင်ကန်လိုက်ပြန်သည်ကျွန်တော်သည်လည်းအသာမမြင်စင်အောင်ဆောင်ပြီးလမ်းကိုခဏနေလျှောက်လာခဲ့လေသည်မြို့နှင့်နီးစပ်သောရာခင်းဆောင်တစ်ခု၌မူလမ်းသည်ကျင်းမြောင်းသွား၏လမ်းတစ်ဖက်၌ရာခင်းနှင့်အခြားဖက်၌အခြားရာခင်းမှစီယိုတစ်ခုရှိ၏နှင်းများဝေကျလာသဖြင့်လမ်းမှာမြက်များဖြင့်ယောဂမသဲမကွဲဖြစ်လာလေသည်အမှောင်ဘက်သို့လူလာပြီးဖြစ်၍ခဝေးဝေးမှရုံကလေးများ၏ကြစ်အော်တန်စတင်ကြားရလာလေသည်ထိုလမ်းချင်းကလေး၌ဝေသည်အတင်းလူတက်လာ၏ကျွန်တော်ကိုဆောင်ပစ်တိုက်ကလမ်းနေရာလူလိုက်လေသည်ကျွန်တော်သည်ရုတ်တရက်ဖြစ်သည်ဖြင့်တစ်ဖက်ရာခင်းစီယိုအပေါ်သို့ရိုင်လဲကျသွား၏သူသည်တခိကလေးလိုရဲကတုတ်ဖြတ်ကျော်ပြေးလေသည်ကျွန်တော်သည်သူ့ကိုလိုက်ဖမ်းလိုက်၏သူ၏လုံးချစ်ကိုလုံးကလေးကိုသိမ့်ပွေကအထက်သို့မြှောက်ပစ်လိုက်မိလေသည်ပြန်အကြ၌သူ့ကိုထိန်းထားတော်လဲသူသည်ရေမိုးရင်းဖြင့်ပင်လမ်းပေါ်၌ထိုင်လျက်ကျသွားလေသည်သူ၏လူလဲထားရက်တန်နှင့်ရဲလိုက်တန်တို့သည်တဲလှုပ်နေတော့၏ဝေဤရုပ်ပုံလွှာကားချက်ကလေးများကိုရေးတွက်လျင်မြို့သစ်ကလေးစည်းသည်လဲတခုအဖြစ်ဖြင့်ထင်းရှားပြပြပြင်းပေါ်လာရပေမည်မြို့သစ်ကလေးတောင်ကုန်းစည်းသည်ဆောင်းနက်များ၌နှင်းမုံများရစ်ဖွဲ့နေတတ်၏အပေါ်မှနှင်းဆိုင်နှင်းခဲများရုတ်တရက်ပြုတ်ကျလာတော့မလိုပင်ဈေးရုံတန်းဘက်မှသူ့အမိုးများပေါ်ဝဲနှင်းခဲများတဖြောက်ကြွေကျနေ၏ငါရဲ့တစည်းဈေးနေတိုင်းလူအများကြိတ်တိုးနေလေသည်လှဲတန်းရှည်ကြီးသည်ဈေးပတ်လည်၌ရထား၏နနက်ရထားဆိုင်ကက်ချိန်တွင်ခရီးသည်ဈေးသည်များပြုတ်ခဲကထိုးဆင်းလာကြလေသည်မြို့သစ်ကလေးတို့ရောက်စားကကျွန်တော်သည်သူ့ကိုလာစာမအပ်သေးပဲဈေးသို့သူနှင့်အတူထွက်လေသည်သူသည်ကျွန်တော်လာစာမအပ်သည်ကိုတောင်းရကောင်းမှန်းလည်းမသိဈေး၌သူ့အတွက်အင်ချီအဝတ်အစားများဝယ်ပေးလျင်သူသည်အဝတ်အစားများကိုလက်ဖြင့်ပိုက်ကကျွန်တော်လက်မောင်းကိုကလေးလေးတစ်ယောက်လိုပင်တွေ့ကဈေးထဲအနှံ့ရှောက်လိုက်ရလေသည်တခါတွင်ဈေးဝ၌သူသည်ကျွန်တော်လက်မောင်းကိုချိတ်တွဲထားရင်းကိုလာစာတွေအများကြီးရတာပဲနော်ဟုပြောလေသည်ကျွန်တော်သည်သူ့မျက်နှာကလေးကိုပြန်လှည့်ကြည့်လိုက်မိ၏သူသည်ကလေးလေးလိုပင်အပြစ်ကင်းစင်စွာပြုံးထားသည်သူ့လယ်ပင်၌ကျွန်တော်မကြသေးမီကမှဝယ်ပေးလိုက်သောဆွဲကြိုးကလေးမှလောကသည်လှုပ်ရမ်းနေ၏သူသည်နှကန်းကိုမဆိုးရဲဖြင့်ခပါဆိုးထားသည်မျက်နှာ၌ပေါင်တာမုံပကလေးသာလူထားသည်သူ့ထမိန်မှမူကျွန်တော်အတင်းအဓမ္မပြုပြင်ထားသဖြင့်အဆရှည်ဖြစ်နေ၏သို့တော်မတည်တတ်ပေလကဘလောက်ရတယ်လို့မင်းထင်တယ်လဲမသိဘူးလေကိုကမှမပြောတာအိုးမေးထားမှပေါ့မေးချင်ပါဘူးဘာပြုလို့လဲလကမင်းနေရင်တော့ကြာခင်းဝေကိုပတ်စံမတ်တယ်မိန်းမလို့ကိုထင်နေမှာပေါ့ဖြစ်မှဖြစ်ရလေဝေရဲ့ဝေသည်ပြုံးယုံသာပြုံးနေ၏ရင်ခွင်ထဲ၌ပွေးပိုက်လာသည့်အနီးပေါ်၌အညိုအဆက်ပြောက်ကလေးများဖြင့်ပိုးအင်ကြီးပိတ်ကလေးကိုသာကြည့်နေရင်ခင်ဝေနဲ့လိုက်မယ်နော်ဟုပြောနေသည်ကျွန်တော်သည်ခေါင်းကိုသာညှိပြလိုက်၏ကျွန်တော်အပြုအမူများမှားယွင်းနေခဲ့ပြီကိုတွေးနေခဲ့သည်ထိုနနက်ကကျွန်တော်သည်သူ
သူဤလန်းဆန်းလှပသောဖြူစင်သောအပြုံးပန်းများဝင်နေသောမျက်နှာလေးကိုမကြည့်ရဲအောင်ဖြစ်ခဲ့ရလေသည်ဇေဝ၌မြင်းလဲပေါ်သို့တက်လိုက်ကြသည့်အထိကျွန်တော်သည်သူ့ကိုစကားမပြောဖြစ်တော့ပေသူကသာအင်ကြီးပိတ်ကလေးကိုတကိုင်ကိုင်လုံနေရင်စကားတဖောင်ဖောင်ပြောလာခဲ့လေသည်မြင်းလဲဆောင်ရုံးထွက်ခါလိုက်သောအခါသူ့ကိုယ်ကလေးမှလည်းရိမ့်ထိုးသွားပြီးသူသည်ထိုသို့ဖြစ်ရသည်ကိုပင်ရေစရာတစ်ခုလိုရင်မောခဲ့လေသည်ဆောင်းရက်များသို့ရောက်လာသောအခါသူသည်လစာကိုကင်သုံးနေသောတကယ်အိမ်တော်ရှင်မကြီးတအိုးဖြစ်လာရတော့သည်လစာထုတ်ပြီးစလာဆန်းရက်များ၌သူသည်လစာငွေများကိုအိတ်ကက်ထဲပူနီအောင်ထည့်ထားပြီးညအိတ်ရာထဲဝဲစရင်တွက်ချက်မဆုံးနိုင်အောင်ဖြစ်နေတတ်ပြန်သည်ဆောင်ချုံထဲ၌သူသည်မျက်နှာကလေးကိုသာကွက်ပြီးဖော်ထား၏မီးရောင်ပြပြ၌သူ့မျက်နှာဝမ်းဝမ်းကလေးမှာကြည်နူးလန်းဆက်နေသည်မျက်နှာပေါ်၌သနခအကျန်းပုတ်ထားသည်သူသည်လက်များကိုဆောင်ချုံထဲမှထုတ်ပြီးတချောင်းချင်းချိုးကာစရင်တွက်နေသည်ကျွန်တော်လည်းသူ့ဘေး၌ရှင်၍အိယာခေါင်းမထူနိုင်အောင်အိတ်ချင်နေတတ်လေသည်သူကအတင်းနှုတ်ထားသဖြင့်ကျွန်တော်သည်သူ့ဘက်သို့တစောင်းလှည့်အိတ်နေရ၏မျက်လုံးကိုသူဖွင့်ခိုင်းထားသဖြင့်ဖွင့်ထားရာအိတ်ချင်စိတ်အားကြီးလာလျင်မျက်လုံးများသည်အလိုလိုပိတ်သွားတတ်၏ထိုအခါ၌သူသည်အတင်းအဓမ္မလှုံနိုးနေပြန်လေသည်အမဲသားက90သားနော်အဲ့ဒါက2ချက်နော်မှတ်ထောင်းကွယ်မိပါနဲ့အောင်အစောက6ချက်နဲ့ပေါင်းရင်17ချက်ရှိပြီနော်စီ90သားက3ချက်17ချက်နဲ့ပေါင်းရင်ဘယ်လောက်လဲ14ချက်နော်မှတ်ထားဒုက္ခပဲလက်တွေလဲချိုးလို့ကုန်ပြီခြေထောက်ချိုးရတော့မလို့ပဲသူစကားတန်များသည်ကျွန်တော်နားထဲမှဝေးသွားပြန်လေသည်သူသည်လှုံနိုးလိုက်ပြန်၏မျက်စိပြန်ကျလာပြီးသူတိုင်ပင်တွက်ချက်နေသည်ကိုအင်းလိုက်နေရပြန်သည်စီကစစ်ရင်9ချက်ခွဲလောက်ရမယ်နော်မနှက်ဖြန်ကရအောင်စစ်မယ်ရန်ဖြစ်နေပါအောင်မယ်ဝေရမဖြစ်ပါဘူးကိုရဲ့ဈေးဝယ်တယ်ဆိုတာကတော့ဝယ်တဲ့လူဘက်ကကြည့်ရင်ရနိုင်တဲ့လောက်စစ်ရမှာပဲရောင်းတဲ့လူကလည်းဝယ်တဲ့လူအပေါ်အမျက်မတရားလိုချင်တာပဲဝယ်တဲ့လူကလည်းအမျက်တက်နိုင်တဲ့လောက်မပေးအောင်စစ်ရမှာပေါ့ဒါတရားပါတယ်မဟုတ်ဘူးဝေရကနည်းနည်းလွန်တလားလို့ပါမလွန်ပါဘူးကဲပြောနေရင်မျက်လုံးကြီးကမှိတ်သွားပြန်ပြီသူသည်ကျွန်တော်ဘက်လှည့်ပြီးပခုံးကိုကိုင်းလုံနေ၏ကျွန်တော်လည်းမျက်လုံးမဖွင့်ဘဲနှင့်ပြုံးကသူ့ပါကလေးကိုငုံကိုက်ထားလိုက်လေသည်တခါတရံဈေးသို့သူတယောက်ထဲသွားသည်တခါတရံတွင်ကကျွန်တော်သည်သူ့နောက်မှအဖော်အဖြစ်ဖြင့်တကောက်ကောက်လိုက်သွားရ၏နနက်နှင်းလုံးမကွဲသည်မီမြို့တစ်ကလေးမှထွက်လာသောမြင်းလဲပေါ်၌မြောက်ပြန်လေးနှင်းလီများတဝီဝီတိုးဖြတ်နေသဖြင့်အေးကျင်နေ၏လာချမ်းကွေလမ်းပေါ်တွင်ကနှင်းများတဖွေးဖွေးကြွေကြနေ၏နဘေးရှိတောင်ကုန်းကလေးများသည်လည်းနှင်းထုထဲဝဲနှင်းမြုံနေသည်နနက်နေကြီးများသည်လည်းဖြာချစာအဝေးမှလှမ်းပြီး9ရက်မြို့ပြင်စီမှအတန်ပလန်များကိုကြားနေရ၏ဝေကမြင်းလဲပေါ်တွင်ကုတ်ထိုင်နေရင်သူဝဲချမ်းမြည်စည်းများကိုစိတ်အာယုံ၌မမေ့အောင်မှတ်တွက်နေလေသည်သူခမအเจ้าမနေခဲ့ရစာမတင်ခဲ့ရသဖြင့်ဤစရင်ကလေးကိုပင်မတွက်ချက်တတ်သူကိုကျွန်တော်သည်စာနာနေခဲ့မိလေသည်သူကိုစာတင်ကြားရန်စူးစမ်းတော်လဲသူသည်တင်ကြားရန်စိတ်မဝင်စားကျွန်တော်နောက်လိုက်ပြေးခဲ့စဉ်ကရဲဌာနတွင်နှစ်ဦးသဘောတူလက်မှတ်ရေးထိုးသောအခါသူသည်ဖောင်တိန်ကိုတဲ့တဲ့ကောက်ကင်လိုက်ပြီးခင်ဝေဟုတလုံးစီရေးချလိုက်၏သူဤဖောင်တိန်ကင်ထားသောလက်မှတုံနေခဲ့၏သူသည်ဖောင်တိန်ကိုကြောက်ရွံ့နေလျက်ကြားမှစွန်စားကင်တွယ်လိုက်ပုံရလေသည်ကျွန်တော်သည်သူ့မျက်နှာကလေးကိုတစ်စီတစ်စောင်းကြည့်နေရင်ရင်ထဲ၌စွပြန့်နာကျင်နေခဲ့လေသည်သူ့ကိုစားတက်ရန်ကျွန်တော်ကြိုးပမ်းရလိမ့်အောင်မည်သူ့ကိုတကယ်မိမကြီးတစ်ယောက်ဖြစ်လာစေရန်ကျွန်တော်ကြိုးပမ်းရလိမ့်အောင်မည်ကျွန်တော်ကစိတ်မောနေရပြန်ပေသည်သူသည်သူ့အနှစ်သက်ဆုံးအညီထဲ၌အညိုပြောင်းနေအင်းကြီးကလေးကိုဝတ်ထား၏စိတ်ကူးစရင်တွက်နေရင်မှကျွန်တော်ကိုလှည့်ကြည့်လိုက်လေသည်ဈေးထိပ်၌မြင်းလှည့်ရက်သောအခါသူသည်တွက်လက်ဖြက်လက်စွာခုံဆင်းလိုက်လေသည်ကျွန်တော်တို့သည်ဈေးထဲသို့အတူတူဖြတ်လျှောက်ဝင်သွားကြ၏ဈေး၌ကလူအများချိတ်ချိတ်တို့စီကားနေ၏မြေကြီးကွက်လက်မကျန်လူများဖြင့်ညှက်သိမ့်နေ၏
ထိုနေ့နနက်ကသူနှင့်ကျွန်တော်သည်ဈေးဝင်ကလေးကလူချင်းကွဲသွားကြလေသည်ကျွန်တော်သည်သူ့ကိုမြင်နေရတော့လဲလူများတိုးမရဖြစ်နေ၏ခဏမျှမျက်ခြေပြတ်သွားစဉ်တွင်သူပဲရောက်သွားသည်ကိုမသိတော့ပေဈေးဝယ်ပြီးလျင်ဆွဲကူရန်လိုအပ်သဖြင့်ကျွန်တော်သည်လူအများကိုတိုးဝှေ့ပြီးသူ့ကိုအနှံ့လိုက်ရှာသည်နေမြင့်တက်လာသည့်အထိသူ့ကိုရှာ၍မတွေ့တော့ပေဈေးကတဖြည်းဖြည်းလူပါစာပြုလာလေသည်ကျွန်တော်သည်အမဲတဲ့တန်းနှင့်မနီးမဝေး၌လမ်းဘေးတွင်ထွက်ရက်ပြီးသူ့ကိုစောင့်နေလိုက်သည်အနီရောင်အင်ကြီးနှင့်မိန်းမများကိုမြင်လျင်သူဟုထင်မိလေသည်သို့တော်သူ့ကိုမူမတွေ့အချိန်အတော်ကြာသောအခါတွင်ကအမဲဈေးဆိုင်တန်းဘက်မှသူ့အတန်းကိုကြားရလေတော့သည်သူ့အတန်းသည်တဝဝအော်မြည်နေသောလူတန်းအပေါင်းကိုကြော်လှသွား၏လူအများသည်သူရှိရာအမဲဈေးဆိုင်တန်းဘက်သို့အာယုံပြုလှည့်ကြည့်လိုက်ကြလေသည်တယောက်ကရန်ဖြစ်နေတယ်ဟုပြောလေသည်တောအုပ်မိန်းမတဲ့ဟဲ့တိတ်စွာတဲ့ကောင်မလေးဟုမိန်းမကြီးနှစ်ယောက်ပြောတန်များလဲကြားရ၏လာစမ်းမှာစကားသိမ့်များမနေစမ်းပါနဲ့ညီငါအမေလောက်ကြီးကိုဖက်နဲ့နဲ့ပါရိုက်ပြမယ်အမဲတယ်မကအမဲတယ်စကားပြောအကြီးအရွယ်မထည့်ပါနဲ့ဆိုတာမဝဲချင်းသွားပါညာနဲ့ညီအမဲသားကိုအလကားတောင်းစားနေရမဟုတ်ဘူးငွေပေးပြီးဝယ်စားတာ၏လာပါစင်းငယ်စမ်းမှာဆဲမနေပါနဲ့ညီနဲ့ငါနဲ့တက်ကြရအောင်ပါအမဲတယ်တန်းသည်အနှိမ့်ဘက်တွင်ဖြစ်သဖြင့်ဈေးဆိုင်တန်းရှိကိုကျွန်တော်နေရာမှလှမ်းစီးမြင်နေရသည်ဝေသည်ဈေးဆိုင်ရှိ၌ခါထောက်ရက်နေ၏ကြောဘက်မှမြင်ရတော့လဲဝေအင်ကြီးအနီရောင်သည်လွင်နေ၏ဝေကိုတဲကွဲမှတ်မိနေ၏ဝေသည်ထမိန်ကိုပေါင်လေလောက်အထိတိုးတိုးဝေးလိုက်၏ဖဏတ်ချုပ်ကင်လိုက်၏မဲတယ်မသည်ဓမ္မကင်ပြီးဆိုင်ပေါ်မှဆင်းရန်လုပ်နေသဖြင့်လူအများဝိုင်းဆွဲထားသည်ဓားနဲ့မလုံးနဲ့ဗျာနပန်းတက်ကြပါဟုတယောက်ကအကြံပေးနေတန်လဲကြားရ၏အချို့ကရဲလိုက်ကြလေသည်မကြားကောင်းမနာသာဆဲဆူတန်များပို၍ကြားရလေသည်ဝေဤရိုင်းပြလှစားဆဲတန်များမှလည်းပွက်ပွက်ညံနေသည်ပထမ၌ကျွန်တော်သည်ပင်ချက်တီငင်းနေခဲ့လေသည်ကျွန်တော်သည်ရက်နေရင်မှပြင်းထန်စွာချက်ကြောက်နေမိလေသည်လူအုပ်ကြီးသည်အမဲတယ်တန်းဘက်သို့ပြိုဆင်းသွား၏ရန်ဖြစ်နေရာ၌မြောက်ပွဲကဲ့သို့ဝိုင်းဝိုင်းလည်နေကြ၏ဝေးကိုလူအများကကွဲသွားလေသည်ကျွန်တော်သည်ခမန်းကတန်းလှည့်ထွက်လာခဲ့၏စိတ်၌မှုန်ထူထုံထိုင်းနေလေသည်ကျွန်တော်သည်ဤကဲ့သို့ဖြစ်ရသည့်အတွက်စိတ်၌ဒေါသပြင်းထန်စွာမဖြစ်မိတော့လဲဝေးအပေါ်၌မချေမနှက်ဖြစ်နေခဲ့၏ရက်အတန်ကြာအထိကျွန်တော်သည်မချေနှက်သည်ကိုထုံမပြောဘဲကြိတ်မိတ်နေခဲ့လေသည်ဤအခြေအခဲကလေးမှာတဖြည်းဖြည်းနိုင်မှုသူ့အလိုလိုကြီးညက်သွားခဲ့ပေသည်ဝေဤရုပ်ပုံလွှာထဲ၌ဤကဲ့သို့အချင်းစရိုက်ကားချက်ကလေးများသည်ဟိုတစ်ကွက်သည်တစ်ကွက်ရှိပေသည်တခါတရံ၌ဝေကိုလူကြီးလားဟုတွေ့ရ၏တခါတရံ၌ကဝေသည်ငရွယ်လွန်းလှသောကလေးလေးအသွင်မျိုးလဲဆန့်ကျင်ပြောင်းသွားပြန်လေသည်ဝေသည်သူ့မိကိုချီလွမ်းမနေတော့ပေတဖြည်းဖြည်းနှင့်နေသားကြလာသည်အိမ်နီးနားချင်းကလေးများနှင့်ပေါင်းသင်းကာအိမ်ရှိ၌ဇဲတောက်တန်းဖန်ခုံတန်းကစားသည်သူသည်ကျွန်တော်အလုပ်သွားချိန်၌အိမ်တွင်ပျော်ရွှင်စွာဆော့ကစားကြံရည်ခဲ့သည်ကျွန်တော်ပြန်လာသောအခါ၌သူသည်မြေပြင်၌တူးထားသောတွင်တွင်ဇဲခတ်တန်းကစားနေရမှခြံရှိသို့ထပြေးလာတတ်၏ခြံဝတွင်သူသည်ကလေးလေးတယောက်အပြုအမူဖြင့်ကျွန်တော်ကိုပြေးထွက်လာပြီးတိမ်ဖက်လိုက်တတ်လေသည်ကျွန်တော်အဝတ်အစားများ၌သူ့လက်မှဖုံများဖြင့်ပေးရကုန်သည်ကျွန်တော်သည်သူ့ကိုတွန်းလှပြီးနှစ်ဖူးကိုမနာမကျင်ခောက်သည်အင်ကြီး၌ပင်နေသောဖုံများကိုလက်ဖြင့်အသာအရာတောက်ခါပစ်သည်သူသည်သူ့ကစားပေါ်ကလေးများကိုပစ်ပေကအိမ်ပေါ်သို့ကျွန်တော်နောက်မှရှောက်လိုက်လာသည်ကျွန်တော်သည်အိမ်ပေါ်၌သူ့ပါကလေးကိုမနာမကျင်လိန်ဆွဲလိုက်၏သူသည်ကလေးအပြုအမူဖြင့်သူ၏ဖုံပင်နေသောပါကိုရှေ့တိုးပေးလိုက်လေသည်မှွေသူသည်တလုံးတည်းတီတီပြောလိုက်၏ကျွန်တော်သည်လည်းအင်ကြီးကိုချိန်၌ချရင်းမှသူ့ကိုလှည့်ကြည့်ကတစ်ချက်မျှခြေနှက်အောင်နမ်းလိုက်ရ၏ຫນွေဦးတို့ဆိုင်လာလျင်မြို့သစ်ကလေးသည်လည်းညာတလေးအတိုင်းညစဉ်ပင်ကလေးအပေါင်းဤစောကစားတံများနှင့်ကြွကြွညံလေသည်
ဟေမန်ဤချစ်ဆက်ပွဲကောင်းသောဗီဇစိတ်သည်ဝိစိတ်နှလုံးသား၌အမြင့်တွင်နေ၏ဟေမန်၌ဆိုလျင်ညလာတာတာဝဲရွာဤတာယိုကြီးပေါ်၌ဖြစ်စေမြစ်ချေတောင်ကုန်းများ၌ဖြစ်စေကလေးလူကြီးအပြိုလူပြိုများပါထုတ်စီတိုးကစားလေးရှိပေသည်နှွေဦးပေါက်ညာများ၌ဝေသည်လဲညစဉ်ညတိုင်းပင်ကလေးပြားနှင့်ကစားငင်းခုန်လျက်ရှိ၏တခါတရံ၌ကလေးများနှင့်တူဖက်ပြီးရန်ပင်ဖြစ်လေရှိပြန်သည်အစာပိုင်းရံများတွင်ဝေပြောသလိုနေပါစေဟုနေခဲ့တော်လဲနောက်ပိုင်း၌ဝေဤကစားဖို့ကစားဖက်များတဲ့တွင်မိကောင်ပေါအရွယ်ကောင်းကလေးများလဲပါလာသည်ကိုသတိထားမိပြီးကျွန်တော်စိတ်များမှလည်းအထားသို့ရွေလျောစပြုလာလေသည်ကျွန်တော်သည်အိယာထဲ၌လဲလျောင်းနေပြီးအလုတ်ပင်မလာခဲ့ရသည့်ကြားထဲကပင်အိမ်မယာစပြုလာခဲ့သည်တစားနှင့်ဝေဤစုညံစွာပျော်ရွှင်ကစားနေမှုများသည်ကျွန်တော်ဤစိတ်အာယုံကိုပုတ်ခတ်ထိပါလာသည်ကျွန်တော်သည်စိတ်၌နောက်ကြည့်ရှုပ်ထွေးစပြုလာလေသည်ဝေကိုတားမြစ်ပိတ်ပင်ရန်ကကျွန်တော်သည်သတိမရသည်ဤသို့ဖြင့်မသေးသက်တော့သောညများသည်လည်းဖြတ်တန်းကုန်ကျွမ်းသွားကြလေသည်ဝေဤကလေးများနှင့်အတူပျော်ရွှင်စွာကစားကြသံစူတန်ညံတန်ငင်းခုန်တန်များကြားနေရစဉ်ညတကောင်ရံများ၌ကျွန်တော်သည်အိမ်ပြတင်းတကားကိုအသာဖွင့်ထားပြီးတိတ်ဆိတ်နေသောအိမ်ပေါ်တွင်တယောက်ထီးသည်အသာအရာငြိမ်သက်နေတတ်လာသည်ကျွန်တော်သည်အိပ်ပျော်သွားရန်ကြိုးပမ်းကြည့်၏စိတ်အာယုံများကထွေပြားလှုပ်ရှားလျက်ရှိပေသည်အိတ်ခမ်းနှပေတဝက်ဟာထားသောပြတင်းဝမှလာရောင်ကြီးများသည်ကျွန်တော်တယောက်တည်းအိတ်နေရာသို့ဖြတ်တန်းလာနေကြ၏ဓမ္မပန်းရနံစိတ်ဖလူးရနံညင့်လေပြေကျေကလေးများအဝေးမှခွေးဦးတန်လူပြိုပေါက်ဝေဤကစားဖော်ကောင်ကလေးများဤဟားတိုက်ရဲမော်လိုက်ကြတန်ဝေသည်လဲထိုကောင်ကလေးများနှင့်မတိမ်မယိမ်းအရွယ်မိန်းကလေးတူသားတကားဝေသည်လဲအိမ်တောင်သည်ဖြစ်တော်လဲစင်စစ်၌အခြားကလေးများနှင့်ခွဲခြားမရနိုင်သောကလေးတူသားတကားဓမ္မပန်းရနံသည်ပြင်းပြလွန်းသည်ဟုကျွန်တော်တွေးနေပြန်၏ကျွန်တော်လက်တက်ဖက်ကိုဝေမရှိသည့်သူ့အိယာအပေါ်သို့တင်ထားလိုက်၏ကျွန်တော်ကဘာကိုမျှဆန်းစစ်တွေးတော်မနေခြင်းကျွန်တော်သည်လဲသဝင်းတိုတတ်မှုမစ္စေရစိတ်အစိတ်မွန်နေတတ်သောစိတ်ထားသေးသိမ်လွန်းလှသောလူတဦးပေတခါကြော်ရဲ့ရင်ကြော်ကြည့်ပါလားတတိရှိရင်ကြော်လိုက်စမ်းဟေးမီးအောင်ဖန်းနေအောင်နေအောင်ထမေးရီဖို့လောင်းမီမလောင်ဘူးလောင်းနေလောင်းနေဒီမကြည့်ဒီကကြော်ပြီးဒီကိုနင်းနေဟောဒီမဲ့တွေ့လားခြေရတွေ့လားမမဝေးဟုတ်တယ်တွေ့တယ်မဟုတ်ဘူးဒီကကြော်တာဒါဖြင့်နင့်ဖျားဆူပြန်ကြော်မယ်ဗျာမရဘူးအဲ့ဒီလိုလူလဲလုံးလို့မရဘူးကလေးတန်များထဲမှဝေးအတန်မှအကျယ်လောင်ဆုံးဖြစ်နေသည်ဝေးသည်ထမိန်ကိုကမန်းကရန်ပြင်ဝဲလိုက်လျက်သပင်ကိုအရေးတကြီးပြင်ထုံးလိုက်ပြီးစုညင်းခုံတော်မီကလေးများနှင့်တူဖက်ပြီးရန်ဖြစ်ခြင်းဖြစ်တော်မီကျွန်တော်သည်လည်းမျက်လုံးကိုမှိတ်ထားရင်းပင်ပြုံးမိလေသည်12နာရီတန်ကြောင်းခောက်တန်သည်အဝေးမှပေါ်လာ၏ခေါင်းရင်းမှနာရီသည်တတောက်တောင်မြီကားသွားနေ၏ဝေအိတ်သိမ့်ပြီဟုကျွန်တော်သည်တွေးနေမိ၏ညင်းမနေကြနဲ့ဟေ့ပြန်စမယ်လူပြန်ခွဲမယ်နော်ကိုတဲနဲ့ကိုရက်ကြစမ်းတော့လေနေငါဟိုဘက်ကဝင်နေနဲ့နေငါနေရာချင်းပြန်လဲလိုက်ကဲခွဲမယ်ကြက်ရကောက်အရင်လူပိတ်နောက်လူပိုဒီဘက်ကိုကောက်မယ်ဟေးမဝေကြီးကွာကျွန်တော်သည်အိယာမှဆန်းထားလိုက်၏အိတ်ခမ်းဘက်၌မှုံရီအလင်းရောင်ရှိတော်လဲအိတ်ခမ်းဘက်၌မူတကားများအလုံးပိတ်ထားသဖြင့်မှောင်ပြနေသည်အိတ်ခမ်းကိုဖြတ်စဉ်ဝေစားပြီးတန်းလန်းထားခဲ့သည့်စပွဲကုံနှင့်ခြေထောက်ဝင်တိုက်မိသည်ထမင်းစပွဲကုံမှောက်သွား၍ပကံပြားများကွဲကြတန်ခုံမောက်တန်များဝေါကနေမိသွားသည်ကျွန်တော်သည်နာကျင်သွားသဖြင့်ခြေထောက်ကိုဆန်းပြီးနှိပ်နေမိ၏ကျွန်တော်သည်ဖြည်းဖြည်းလျှောက်ဆင်းသွားပြီးခြံဝါသို့ရောက်လျင်ခြံတိုင်ကိုမှီပြီးအသာအရာငြိမ်သက်စွာရပ်နေလိုက်လေသည်ထိုနေရာ၌တမပင်ရိပ်သည်ကျွန်တော်ကိုမမြင်နိုင်စေရန်လာရောင်ကွယ်ပေးလျက်ရှိသည်အိမ်ရှိဘက်တမပင်များအုံဆိုင်နေသောလမ်း၌စီးသားထားသောဝေးနှင့်ကလေးများသည်ကြီးလွှားစော်ကစားနေ၏
နေ့လိုလင်းသောလာရောင်အောက်တွင်ဝေသည်လဲလန်းဆန်းလက်ဆက်နေ၏ဝေဖြတ်ကျော်မိစီး၌အပြိုပေါင်းမကလေးတဦးစီးထားသည်ဝေသည်ခုံဆွလုပ်ပြီး၆လန့်နေသည်ဝေဤသပင်များသည်ကြောပြင်၌လှုပ်ရမ်းနေ၏ဝေသည်ထမိန်ကိုခြေသလုံးသားပေါ်တင်းတင်းကြစ်ကြစ်ဝေထားသည်ခြေသလုံးသားဖွေးဖွေးခါတိမ်တိမ်ကိုလုံးကိုပေါက်ကြစ်ကြစ်သူမျက်နှာပေါ်၌ပန်းပွင့်သလိုလန်းနေသောအပြုံးအားလုံးတို့သည်လာရောင်ထဲ၌ပို၍လှပနုဆိုနေလျက်တုတ်ခနဲထပြန်လိုက်သည့်ငှက်ကလေးကဲ့သို့ဝေသည်စီးကိုဖြက်ခနဲခုန်ကူလိုက်၏လွမြောက်လာသဖြင့်ဝေသည်လက်ခုပ်လက်ဝါးတီးကအာရဝမ်းသာဖြင့်အတားစီးမဲ့ရဲလိုက်လေသည်ထို့နောက်ဝေသည်နောက်ဆုံးစီးကိုဖြက်ကျော်ရန်ပြေးလိုက်၆လန့်လိုက်လုံနေသည်ဖြက်ပြေးသွားတိုင်းဝေကြောပေါ်မှသပင်များသည်ပြန်ဝဲသွား၏သူရှိမှစီးဆောင်သူလူပြိုပေါက်ဆကောင်ကလေးသည်လည်းသူရဲ့တိုင်းသူနှင့်အပြိုင်လိုက်ရနေသည်ဝေသည်လျှက်ပြက်သလိုဖြက်ခနဲလှမ်းခုန်လိုက်၏ကောင်ကလေးသည်လက်နှစ်ဖက်ဖြင့်ဝေကိုစီးဖမ်းလိုက်၏ကောင်ကလေး၏လက်နှစ်ဖက်သည်ဝေခါတိမ်တိမ်ကလေးကိုသိမ့်ဖက်ထားပြီးသားဖြစ်နေသည်သူတို့နှစ်ယောက်သားသည်စီးကျိုးပေါ်သို့ပူတွဲထက်လျက်လဲကျသွားပြီးမျက်နှာချင်းထက်ကျသွား၏ဖောင်းမှုသောဝေပါပြင်တဲသို့ကောင်ကလေး၏နှာခေါင်းများသည်ထိုခဏ၌ဝင်ရောက်နှိမ့်မြုပ်သွား၏ထိုလျက်တစ်ပြက်၌ဝေရောကောင်ကလေးပါမူပြဲသွားကြလျက်မျက်နှာများနီးမြန်းသွားကြလေသည်ဝေသည်ကမန်းကရန်လူလဲထားလိုက်၏ငါသေးပြီဟဲ့ငါမိသွားပြီဝေသည်အတန်တုံဖြင့်အော်ပြောလိုက်ပြီးမျက်နှာတစ်ခုလုံးနီးမြန်းနေကရဲစရာတစ်ခုဖြစ်ရသလိုရေလိုက်လေသည်ကျွန်တော်သည်ဝေကိုအိတ်တော့ရန်မပြောဖြစ်တော့ဘဲခြံဝါမှလှဲထွက်လာခဲ့၏အိယာပေါ်သို့ရောက်သောအခါ၌ကကျွန်တော်သည်မတွေးတော့စဉ်သည့်အရာများကိုတွေးတောနေရပြန်လေသည်ကျွန်တော်သည်အိယာပေါ်၌လဲလျောင်းလိုက်ပြီးမျက်စိကိုပြန်မှိတ်ထားလိုက်၏ရှင်ထဲ၌လှုပ်ရှားနေခြင်းမှာမလိုတမာမိစေရစိတ်များဖြစ်ကြပေလိမ့်မည်ဝေတို့ဤကစားစုံညံတန်များကိုကကြားနေရဆဲပင်နောက်ထပ်နာယီမောင်းခေါက်တန်များသည်လည်းကြားရ၏အဝေးမှကြက်ဖြိုင်တွန်ကြပြန်သည်ညလေသည်အိမ်အပြင်ဘက်၌ကစင်ကလျာဝေရန်တိုက်ခတ်နေ၏ဗီဒင်းဝမှမြင်ရသောကောင်းကင်လေဝဲကျဲကလေးများမှလည်းဗယံပဒါပတ်ကျဲထားရမှအသက်ရှင်လှုပ်ရှားလာကြသလိုတစ်ဖြက်ဖြက်တလက်လက်တောက်ပလာကြပြန်သည်ကျွန်တော်သည်နောက်နေ့၌အလုပ်ကိစ္စအတွက်တောဆင်းရမည်ဖြစ်သဖြင့်အိပ်ပျော်သွားခြင်းလေသည်ကျိုးဝိုင်းနံပါတ်3မှကျွန်းတစ်များခိုးထုတ်မှုတမှုကိုယခုလောလောဆယ်၌ကျွန်တော်လိုက်နေရသည်ကိုတွေးမိပြန်သည်တီကိုကိုင်းကြီးမှာရှုပ်ထွေးနေ၏လက်နက်ကင်လူတစုပင်တီကိုကိုင်းနှင့်၌ပါနေသဖြင့်ဖော်ထုတ်ရမည်ကိုကျွန်တော်သည်ဝင်လေးနေ၏နနက်၌တွားရမည်ခရီးစဉ်များကိုစိတ်ကူးထဲ၌မှန်းဆကြည့်နေရင်ကျွန်တော်သည်ညအချိန်များကိုဖြုံးတီးပစ်လေသည်နောက်ဆုံး၌ကဝေသည်အကစားရက်ပြီးအိမ်ပေါ်သို့တက်လာလေသည်သူ၏အိမ်ပေါ်သို့အတက်၌ကျွန်တော်မနှိုးစီရန်ခြေဖွနင်းလာတမ်းများကိုကြားရသည်အိမ်မတကားကိုဖြည်းဖြည်းပိတ်သည်အခန်းအမောင်ထဲ၌သူထားပစ်ခဲ့သောစပွဲခုံကိုမနှင်းမိစေရန်ရှောင်ရှားပြီးအခန်းဘက်သို့ဖြည်းဖြည်းသာသာလျှောက်လာသည်သူသည်ကရင်ကောင်းရင်ဘက်၌ရက်တန်ကအမောတကောအသက်ရှူရင်းသပင်ပြင်ထုံသည်ကျွန်တော်မျက်နှာကိုလာရောင်ထဲဝဲငုံကြည့်လေသည်သူဤချွေးစိမ်းများဖြင့်စီးထမ်းနေသောလက်ကလေးဖြင့်ကျွန်တော်နှစ်ဖူးပေါ်မှသပင်များကိုအသာအရာတက်တင်ပေးလေသည်အတော်ကြာမှကရင်ပေါ်သို့တက်အိတ်သည်ကျွန်တော်လက်တစ်ဖက်ပေါ်တွင်သူ့ခေါင်းကိုချထားသည်သူဤဖောင်းမှုနေသောပါဖြင့်ကျွန်တော်ပါပြင်ကိုကတ်ထားသည်သူ့ထိုပါကလေးမှာအစောကကောင်းကလေးဤနှာခေါင်းနင်းမြုပ်ခဲ့သောပါကျွန်တော်သည်ထိုအတွေးကိုမတွေးသင့်ပဲလျက်နှင့်တွေးနေမိပြန်သည်ကိုအိတ်နေပြီလားကိုကျွန်တော်သည်သူခါကလေးပေါ်သို့လက်တစ်ဖက်ကိုဖြည်းဖြည်းတင်လိုက်လေသည်မျက်လုံးကိုဖြည်းဖြည်းဖွင့်လိုက်လေသည်အစောကစိတ်၌ထင်ခဲ့သောမဖြစ်စလောက်ထိခိုက်လှုပ်ရှားမှုကလေးများသည်တငွေ့ငွေ့ပြေလိုက်လာကြလေသည်ကျွန်တော်သည်နှာခေါင်းကိုသူ့ပါကလေးထဲ၌အကြာကြီးနှိမ့်မြုပ်ထားနေရပြန်သည်ဝေဟာကလေးမဟုတ်တော့ဘူးဝေ
အိမ်အောင်ရှင်ဆိုတဲ့အတီးရှိနေတင်မီအိမ်အောင်သက်ခုဆို2 နှစ်ထဲရောက်လာကြပြီဒါပေမဲ့ဝီကတော့ကလေးလိုတွေးတုံပြောတုံကလေးလိုကစားနေတုံတောအုပ်ကလေးဟာကလေးကိုမုံပေးခေါ်လာခဲ့တယ်လို့ပြောနေကြပြီတော်စမ်းမှာဟုပြောကသူသည်ကျွန်တော်ကိုအားကုန်ဖြစ်ညစ်ပြန်ဖက်ထားရင်တိုးတိုးတက်တက်ရဲနေခဲ့သည်